အားလုံးပဲမင်္ဂလာနေ့လည်ခင်းလေးပါရှင်။ကျွန်မက Inceptor Company မှာ Brand Executive မခင်စန္ဒာဝင်းဖြစ်ပါတယ်။ယနေ့ကျင်းပတဲ့ Better Use of NSAID Webinar မှာတော့ Chairperson အနေဖြင့်ဆရာကြီး Prof.မြင့်သောင်းနှင့်ဆရာကြီး Prof.Chit Soe တို့မှဆောင်ရွက်ပေးသွားမှာဖြစ်ပြီး Speaker အနေနဲ့ဆရာကြီး Prof. မြင့်သောင်းနှင့်မမ Dr.Khin သူဇာဝင်းတို့မှဟောပြောပေးသွားမှာဖြစ်ပါတယ်။ထို့နောက် Inceptor Company မှာ Purifan Product အားမိတ်ဆက်ပေးခြင်းမိဂုံများမေးမြန်းဆွေးနွေးခြင်းနှင့် Lucky Draw အစီအစဉ်များဖြစ်ပါတယ်။ဆရာတို့မတို့အနေနဲ့တိလွန်သည့်မိဂုံများကို Question and Answer Box မှတဆင့်မေးမြန်းဖို့ဖိတ်ခေါ်အပ်ပါတယ်ရှင်။ယခုဆိုရင် Webinar စတင်တော့မှာဖြစ်တဲ့အတွက်ဆရာကြီး Prof. Chit Soe အားအဖွင့်အမှာစကားပြောကြားပေးပါရန်ရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်။ ဒီကိုယ်နိုင်ဒီတဲ့အဲ့ဒါဒီကိုယ်လာတဲ့တော့အားလုံးပဲမင်္ဂလာပါဒီနေ့ကနေပွဲရီအများကြီးထဲမှာဒီနေ့ဒါတဲ့လူအားလုံးကိုလည်းကျေးဇူးတင်ပါတယ်။ခေါင်းစဉ်ကိုကြည့်လိုက်တော့လာပြန်ပြီလားနည်းနည်းစရာကြီးပေါ့နော်။တောက်ချောက်ပြောတာဒီနေ့ထဲမှာလည်းတော့များပြီ။ဆန်းနဲ့ဘုံဝဲစီးလိုက်ပြောသွားလည်းရှိတယ်။ဒါရက်ဆက်လာနဲ့လည်းပြောတာရှိတယ်ပေါ့လေ။အခုလည်းလာပြန်ပြီ။အဲ့တော့ဒီရင်ဆုံးကိုလေးအလိုက်ဖြစ်သွားအောင်လေ။ကိုဘလောက်အမိသေးလဲဒီကရာလေးဘလောက်မမီလဲပြန်ပြီးတော့စဉ်းစားကြည့်ဖို့ပေါ့နော်။ပိုးလေးအရင်ဖြေကြအောင်နော်။ပိုးလေးလောင်းချုပ်ကြည့်ပါဦးဗျာ။အဲ့မင်းကပိုးလောင်းချုပ်။တော့မှားတယ်မှန်တယ်လည်းမရှိပါဘူးကိုဒီဗီဇာလေးတွေဘလောက်ရှိလဲဆိုတာဖြေကြအောင်။အဲ့တော့ဝင်နေကူ114ယောက်ရှိတယ်နော်။အဲ့ဒါလေးတွေမှာဒါလေးတွေမိကုန်းတွေဖတ်ပြီးတော့ဖြေကြအောင်နော် Nearly all MSK diseases are treated by NSAIDs and steroids နော်အဲ့တော့ရိုးဆရာဝန်တွေရိုးကြောဆရာဝန်တွေသွားရင်တော့ NSAID တခုတော့ပါတာပဲမှန်လားမှားလားပေါ့နော်ကိုတင်တာကိုဖြေပေါ့NSAID should not be prescribed for more than 3 months and only as PRN basis နော်ကြိုက်ခဲပြောက်သေးဆိုတာက3လကျော်ပြီးမကောင်းဘူးလူလောက်ပဲပြီးမယ်နာမပဲတောက်ပါပေါ့နော်ဒါမှန်တယ်တင် yes ပေါ့မှားတယ်တင် no နော် NSAIDs are main and sole treatment key for pain ပေါ့နော်နာကျင်မှုကုသဖို့ဆိုရင်တော့ NSAIDs က sole treatment and key ပဲပေါ့နော်မှန်တယ်တင်လည်း yes ပေါ့မှားတယ်လည်း no ပေါ့နော် If someone started NSAIDs it will surely damage GI and renal ဒီစေးတောင်းရင်တော့စာရင်ထိမှာပဲကျွန်မမှာစာရင်ထိတယ်မတောက်ကျင်ဘူးအဲ့ဒီစေးတောင်းရင်တော့ကြောက်ကထိမှာပဲကျွန်မမှာကြောက်ကထိတယ်မတောက်ကျင်ဘူးအဲ့ဒါဒီဟုတ်လားမဟုတ်လားပေါ့နော် yes no ပေါ့ Patients with ischemic heart disease should avoid COX-2 agents နော်ဆယ်လီကောက်စစ်ပြောပါတော့ ischemic heart disease ရှင် ibuprofen တော့ဆယ်လီကောက်စစ်မတော့နဲ့အဲ့ဒါမှန်တယ်ထင်လားမှားတယ်ထင်လားမှန်တယ်တင် yes မှန်တယ်တင် no ပေါ့နော် NSAIDs are not safe for children and paracetamol is a drug of choice လူကြီးတွေမှာတော့သန္တာရှိတယ်ကလေးတွေမှာသန္တာမရှိတော့ကလေးတွေတော့ကြိုက်တာခဲတာဆိုပါစီမောကောင်းပါတယ်နော်ဒါလေးကပေါ်ချောင်ကောင်းတက်တာတယ်မှန်တယ်တင် yes မှန်တယ်တင် no ပေါ့နော် NSAIDs have the class effect and if given in adequate therapeutic dose the usefulness of will be the same နော်အဲ့တော့ဒါက painkiller NSAID တွေကနာမည်အများကြီးထွက်နေတာတခုခုဆွဲသုံးပြီးတာပါပဲဟို therapeutic effect ရအောင်ပြီးရင်တော့အကုန်လုံးက pain relief ရတာပဲတူတူပါပဲမှန်တယ်တင်လည်း yes မှန်တယ်လည်း no COX-2 agents are safer and it should be the first prize in any pain management scenario အဲ့တော့ COX-1 တွေကစာရင်ထိတဲ့ COX-2 တွေကသက်သာတယ်အဲ့တော့ဘယ်လိုပဲနာCOX-2 လေးစပြီးတိုင်းအေးရောပေါ့မှန်တယ်တင်လည်း yes မှန်တယ်တင် no ပေါ့နော်10 minute ဖြည့်ကြည့်ပါအောင်10 minute ပေးပါမယ်10 minuteဖြေကြပါအောင်နော်သူဆို anonymous ပါကိုကြိုက်တာပဲကိုဖြေနော်ဆိုတော့ percentage ပဲထွက်တာဟိုဘလောက်%ကဘယ်လိုဖြေတယ်ဘလောက်%ကဘယ်လိုဖြေတယ်ဆိုတော့နာမည်နဲ့မတွက်ပါ
ဟုတ်ပြီပိုးအဖြေလေးလောင်းချုပ်ကြည့်ပါဦးဟင်ဟုတ်လေအခုဒီမှာလေလောင်းချုပ်လိုက်ရတာပေါ်ပြီလေလောင်းအောက်ကပါရတယ်and ပူပေါ့နော် and ပူပေါ့ and ပူပြီးတော့ share ဆိုတော့ဒါဆိုလားshare ရတာထိတ်ဆုံးပြန်တော့အပေါ်ဆုံးကနော်အပေါ်ဆုံးကအခုကြည့်လိုက်လို့ရှိရင်တော့နေဟုတ်ပြီမတူဘူးလားလို့တစ်ကဟုတ်တယ်နော်ဟုတ်တယ်တော့ all MSK disease are treated by NSAIDs and steroids almost all ဆိုတာ yes ဆိုပြီးတာက69%နော်ဆာဝန်ကြီးသွားရင်တော့ကြိုက်တဲ့ကလေးဆို NSAID ပဲပြီးမှာပဲဆိုတင်တာ69%အများစုကထင်ပါတယ် NSAID should not be prescribed for more than 3 months ဆိုတာကတော့80%ကသဘောတူတာပေါ့နော် NSAIDs are main sole treatment ဆိုတော့ဘောတူတာတော့40%ပဲမတူတဲ့လူကများတယ်59%မသုံးတူအဲ့တော့ ONSAID က COX-1 UNSAID က COX-2 ဆိုတာ yes 50နဲ့အများစုကဒီလိုပဲခံယူထားတယ်တဲ့အစ်စ်ပေါ်ရင်တော့ COX-2 ပဲသွားတယ်အရင်ပေါ်ရ COX-1 ပဲသွားတယ်လို့ပဲထင်တာအဲ့ဒါဒီမှန်လားတော့ခဏနေဦးမြင့်တောင်းလည်းပြောမှာဆရာနိုင်တော့ခင်ဗျားလည်းတော့ကင်သူသာဝင်းတို့လည်းပြောကြမှာနော် if someone started and say it should surely damage GI and renal ဒါတော့တိတ်ပြီးတော့သဘောမတူတဲ့လူကများတယ် patients with ischemic heart disease should avoid COX-2 agents ဒါမှန်တယ်လို့ထင်တဲ့လူက61%သူကအများစုကမှန်တယ်တယ် NSAIDs are not safe for children and paracetamol is a drug of choice ဆိုတာလည်း90%ကမှန်တယ်လို့ထင်ထားကြပါတယ် NSAIDs have a class effect နော်တရားပြီးရင်တော့တူတူပါပဲဆိုတာတော့သဘောမတူတူ45-50ပေါ့နော်အဲ့လိုရှိCOX-2 agents are safer ဘာလာ COX-2 လေးပြီးလိုက်ရင်ကောင်းမလားဆိုတာလေတိတ်သဘောမတူတဲ့လူက56%ရှိတယ်နော်အဲ့ဒါလေးကိုပြန်ပြီးတော့မှနည်းနည်းလေးရှင်းကြည့်အောင်နော်အဲ့တော့ NSAID usage ကိုကျွန်တော်တို့ကြည့်လိုက်လို့ရှိရင်ဒါ mid one ပေါ့နော် nearly all MSK disease are treated by NSAID and steroid လို့အများစုကလည်းထင်ထားကြတယ်နော်ဒါ dermatology OPD မှာကြည့်တဲ့အခါမှာလာတဲ့လူနာတွေကဒါ31%က RA 21%က SLE OA ကောက်ကြရလာကြပါနော်အဲ့ထက်မှာ NSAID ဘယ်လောက်တောက်လဲဆိုတော့ကြည့်လိုက်တဲ့အခါကျတော့ NSAID တောက်တဲ့လူက34%ပဲရှိပါတယ်နော် currently NSAID တောက်တဲ့လူကိုပဲကြည့်34%ပဲလာချင်းတော့တောက်ရတော့မှတပတ်နေတော့ရပ်သွားတော့နောက်ပိုင်း follow up တွေမှာမရှိတော့ဘူးနော် NSAID ကမရှိတော့ဘူး34%ရှိတယ် duration ကိုခဏနေတော့မျိုးမပါဘူးနော် NSAID should not be prescribed for more than 3 months and only as PRN basis ဒါလည်းတကယ်တော့မဟုတ်ပါဘူး PRN ထက်ဆိုလို့ရှိရင် preemptive ပိုကောင်းနေတယ်နော်မနာခင်ပေးတာကောင်းတယ်တိုင်းမိနောင်ဆိုရင်လည်းပါမလားမသိဘူးမခွဲခင်ယူပြီးလို့ရှိရင် OP sparing effect ကိုကြည့်တယ်လို့ပြောတယ်နော်3လပဲပေးရမယ်လည်းမဟုတ်ပါဘူးယောဂကြာလို့ရှိရင်ကြာပေးကြပါတယ်ကျွန်တော်တို့လူနိုင်မှာကြည့်လိုက်လို့ရှိရင်တစ်လလောက်ပဲပေးတဲ့လူတွေရှိလို့10နှစ်ထိတောက်နေတဲ့လူတွေလည်းရှိတယ်နော်ဒါအများလွန်ကဲနေလားဆိုပြီးတော့ကြည့်လိုက်တဲ့အခါမှာဒီ study မှာ meta analysis ဆိုကြည့်လိုက်တာနော် meta analysis ကြည့်လို့ရှိရင် inclusion criteria က6လတည်းကျော်ပြီးတောက်တဲ့လူတွေဒါမှပဲသူက renal damage ရှိမရှိကို study လုပ်တာပေါ့နော်အဲ့တော့6လတည်းကျော်ပြီးတော့တောက်ထားတဲ့လူတွေကိုသူကပြီးလာဆိုတော့အနည်းဆုံးတော့6လတောက်တဲ့လူတွေကိုလေ့လာတဲ့အဲ့လိုမရှိဘူးနော် duration ဒီမှာကျတော့ကြည့်လိုက်လို့ရှိရင်ဒီ cancer ဖြစ်မဖြစ် cancer နှုံးလျှော့ချမချ study တခုလုပ်တာရှိပါတယ်2013မှာဒီ cell ကောက်စစ်တုန်းကလည်း cancer နဲ့ပဲသူကအကြာကြီးလုပ်လို့အဲ့မှာ cardiac effect ရှိတယ်လို့ပေါ်ခဲ့တာပါဒီမှာလည်းလုပ်ထားမှာသူ study မှာကြည့်လိုက်လို့ရှိရင် average 9.7 years လို့ပြောနော် follow up လူတစ်သိန်းလောက်လုပ်တာတောက်တဲ့လူတွေမှာနော် cancer ရောသလားဆိုတော့တချို့ esophageal cancer တို့ neck and head and neck cancer prostate cancer ရောတယ်ဒါပေမဲ့ဟိုကတော့ cervical cancer တော့သိမရောဘူးဦးနောက်ဆုံးနာမည်ကြီးတဲ့ precise study မှာပေါ့နော်ဒီမှာဆိုလို့ရှိရင်တော့သူတို့ study protocol မှာကcardiac side effect ရှိမရှိ GI side effect ရှိမရှိဆိုလေ့လာကြမှာ treatment duration က20 months နော်ဒါ NSAID ဆိုပြောတာအဲ3လဆိုတာမဟုတ်ပါဘူးလိုရင်လိုလဲသုံးပါတယ် control မရရင်မရလို့သုံးဘာလို့လဲဆိုတော့အဲ့ဒါကိုကမသုံးလို့ရှိရင်မှာကထောက်ွက်တင်ရအများကြီးပဲလက်မေးကြီးတွေရှိတယ်သူကစက်ဆေးဝယ်တောက်တော့အဲ့မှာ NSAID ဆို steroid ကိုရောပါနော်အဲ့လိုနိုင်ကြည့်လိုက်လို့ရှိရင်ပြင်မှာသွားပြီးတော့လို့ရှိရင်ဆရာကြီးဆေးတောက်တယ်အဲဂျားထဲမှာနာတယ်ဘာလို့လဲဆိုလို့ရှိရင်သွားထူတယ်ဗာကြည့်လဲဆို DND လို့ရေးတာနော်
ဒီကနေ့စားပါလို့ diclone နဲ့ dexa နဲ့ထူတာနော်အဲ့လိုအဲ့တော့လိုရင်းလည်းပေးပါလက်မပေးပါနဲ့အဲ့လို NSAID are the main and sole treatment key ဆိုတာတော့မဟုတ်ပါဘူးကျွန်တော် pain မှာဖြစ်တာက physical ကတော့ဖြစ်တယ်ဒါပေမဲ့သူ pain မှာကဘာတွေကွာနေလဲဆိုတော့ psychosocial social spiritual သုံးခုလည်းပါတယ်ဒါမှတူတော့ pain ပေါ့နော်အဲ့တော့ pain ကို manage လုပ်ရင်ဒီသုံးခုလုံး manage လုပ်မှရမယ်ဒီ NSAID ကတော့ physical တခုပဲရတာပေါ့ NSAID နဲ့မြန် OP မရလို့ရှိရင် physio မရလို့ရှိရင် social ဒါတွေလုပ်ရဒါ pain ကို remove လုပ်ရမယ်ပြီးလို့ရှိရင် pain တွေ remove လုပ်လို့ရအောင် causative order ကိုလည်း disorder ကိုလည်း remove လုပ်ရမယ် inflammation ဆိုရင်တော့ဒီမှစီပေးတယ် mechanical ဆိုရင်ကိုအနေထားမှန်အောင်ပြုပြင်ပေးတယ် neuropathic pain central pain ဒါတွေလည်းကျွန်တော်က triptar ကိုလည်းကုပေးတယ်လို့ရတယ်နော် now mitigate the adverse effects of pain therapy drug interaction ဒါတွေအများကြီးရတယ်ခုနကပြောတယ် organ ၄ခုပေါ့နော် GI cardiac renal liver ဒါတွေNSAID တခုတည်းတော့ကြည့်လို့မရဘူးပေါ့နော် NSAIDs are COX-1 inhibitors and your NSAIDs are COX-2 ဒါလည်းအများစုကအဲ့လိုတော့ခံယူကြတယ်ဒါပေမဲ့တကယ်တမ်းတော့လည်းမဟုတ်ဘူး COX-1 နဲ့ COX-2 သွားတဲ့နေရာမှာ COX-1 ကတော့ constitutional COX-2 က inducible inflammation မှာပါတယ်လို့ဆိုပေမဲ့ဒီရှေ့က NSAID တွေရင်ထုတ်တဲ့ဟာတွေမှာကြည့်လို့ရှိရင် ibuprofen ကတောင်မှသူက ratio က 0.5 ပဲရှိတယ် COX-1 COX-2 ကနော် roficaxib ကအများဆုံးဖြစ်တယ်ဒီလိုသွားနေတာနော် meloxicam ဆိုလို့ရှိရင်တော့ COX-2 ဘက်ကများတယ် diclofenac ကလည်း COX-2 ဘက်ကများတယ်ဒီလိုလက်ကလည်း COX-2 ဘက်ကများတယ်လို့တော့သွားတယ်ဒါပေမဲ့ဒီတင်မကြီးတော့ခင်ဗျာဝင်လည်းခဏနေတော့ပြောပါလိမ့်မယ်နော် COX-1 နဲ့ COX-2 ကအရင်ပေါ်တဲ့အထဲမှာလည်း COX-2 များရပါတယ်နောက်ပေါ်တဲ့အထဲမှာလည်း COX-1 များတွေပါတယ်လို့လည်းရှိတယ် if someone started NSAIDs and it will surely damage GI and renal ဒါလည်းကြည့်လိုက်လို့ရှိရင်ခုနဲ့တစ်ခုကမတူဘူးတချို့ဟာတွေကများများထိတချို့ဟာနည်းနည်းထိတယ် aceclofenac ကတည်းကတော့အနည်းဆုံးပဲcelecoxib ကဒုတိယ ibuprofen ကနည်းနည်းပိုထိတယ်သူတဲ့ထိတာ roficaxib အများဆုံးထိတာတွေကတော့ဒီဘက်ကခိုင်းထိတယ် indomethacin ကအများဆုံးထိတယ်ပေါ့နော်ဒီဘက်ကတော့မသုံးတော့ kilorolac ပိုပြီးတော့ထိတယ် isopropanol အရင်တော့သုံးတယ်အခုတော့ ban အောင်လုပ်လိုက်ပြီဒါထိGI များအဲ့တော့ NSAID တစ်ခုနဲ့တစ်ခုကလည်း GI effect ကတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်အဲ့လိုပဲ renal effect လည်းမတူပါဘူးမတူတဲ့ပြင်ကိုသူက dose ပေါ်လည်းမူတည်တယ် regular dose ဆိုလို့ရှိရင်သူကကာကွယ်တဲ့ဘက်တောင်ရောက်ပြည့်ဆိုတဲ့ study လည်းရှိတယ်ကျိုးတူတူပဲ average လို့လည်းရှိရင်နည်းနည်းတိတ်မရော့ပြီးတော့ဖြစ်တယ် renal impairment နည်းတယ်ဆိုတဲ့ဘက်မှာပါတယ်ဒါပေမဲ့ high dose တောက်မယ်ဆိုလို့ရှိရင်တော့သူက renal damage များတယ်ဆိုတဲ့ study ရှိပါတယ်နော်အဲ့တော့ duration more than 6 months ဘယ်လိုဒီမှာသူပြင်ဖြစ်လဲဆိုရင်တော့risk of nephropathy increase with high dose elderly use of RAS inhibitors and diuretics အဲ့လိုမှာပေါ့လေးစီထားပြီးတော့ခုမယ်ဆိုလို့ရှိရင်လည်း low dose လေးနဲ့လူနာကိုထိန်းထားနိုင်မယ်ဆိုရင်မဆိုးပါဘူးနော် patients with ischemic heart disease should avoid COX-2 agents ဆိုတာလည်းဒါလည်း FDA ကစခဲ့တာပါပဲ FDA က warning ထုတ်လိုက်တယ် cardiovascular disease တွေမှာ cerebral ကသေးစဉ် warning ပါတယ်ပေါ့နော် contraindicated in patient with perioperative pain in setting coronary bypass graft နော်ဒီလိုလည်းပြောပါတယ်ဒါပေမဲ့ဒါက2000တုန်းကထုတ်ခဲ့တဲ့ warning ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာဒီ precise study ထွက်ပြီးတဲ့အခါမှာသူကပြန်ပြီးတော့မှlabeling supplement for cerebral group ပြန်ပြီးတော့ပြောင်းလိုက်တယ်ပြောင်းလိုက်တဲ့အခါကျတော့ risk of the cardiovascular thrombotic events are present for COX-2 selective NSAIDs and non-selective NSAIDs ဘာနဲ့တော့လို့ဆိုsimilar to moderate dose of naproxen ibuprofen and regard to cardiovascular safety ကိုပြောသွားတယ်နော်အဲ့တော့နောက်တစ်ခုကတော့ခါလီကျတော့ COX-1 ပေးတာကောင်းတယ်နည်းနည်းပဲရှိတယ်လို့ဆိုပေမဲ့အဲ့လိုထင်ကြတာပေါ့နော်ထင်ကြတဲ့အခါမှာသူတို့လုပ်ထားတဲ့အခါကျတော့မဟုတ်ဘူးတဲ့ဒီခါလေးလဲ COX-1 เนี่ยပိုဖြစ်တယ်ဘာလို့ဖြစ်လဲဆိုတာလေးကိုဒီဗီဒီယိုလေးနဲ့ပြပါမယ်ဒါ YouTube ကပါနော်ဒီ platelets မှာသွားပြီးတော့မှ aspirin က irreversible ပိတ်တာပေါ့နော်အဲ့တော့ NSAID ကိုပိတ်တဲ့နေရာမှာလဲ COX ကိုပိတ်တဲ့နေရာမှာ reversible လား irreversible လား dose dependent လား dose independent လား time dependent လား time independent မျိုးရှိအဲ့တော့ ibuprofen ကလည်းပိတ်တာအဲ့တော့ဒီတနေရာထဲမှာပိတ်တဲ့အခါမှာ ibuprofen ဝင်သွားလို့ရှိရင် aspirin ကကတ်လို့မရတယ်ကတ်လို့မရပြန်ထွက်သွားတဲ့အခါမှာ aspirin ရဲ့ platelet ဟိုတွေးကျဲစေတဲ့ဘက်ကမရတော့ဘူးเนาะအဲဒါကြောင့်ibuprofen တောက်ထားလို့ရှိရင် aspirin ပေးလို့ရှိရင် aspirin ရဲ့ effect ကကာကွယ်မရတော့ဘူးဆိုတာရှိတယ်เนาะဒါပေမဲ့အဲ့ဒါကိုပဲထပ်ပြီးတော့မှသူတို့ study လုပ်တဲ့အခါမှာဒီ event ရှိတဲ့ထဲမှာ celecoxib တောက်တဲ့ထဲမှာ20ရက်ခိုင်နှုန်းက event ဖြစ်တယ် cardiovascular event ဖြစ်တယ် ibuprofen မှာ 39% က ဖြစ်တယ် naproxen က33% ဖြစ်တယ်ပေါ့နော်စုစုပေါင်းကတော့ 1.7% လောက်ကဖြစ်တယ်အဲ့ဒီမှာခွဲကြည့်လိုက်ရင်လိုမျိုးသွားတယ်ပေါ့နော်အဲ့လိုမဖြစ်အောင်ဆိုလို့ရှိရင်ဘာလုပ်ရလဲဆိုတော့သူက aspirin ကိုအရင်ပေးရင်ခုနကဒီ COX ရဲ့ receptor ထဲမှာ aspirin ကတ်သွားပြီလို့ရှိရင်တော့
လေးလက်ကလုံးလို့တော့နော် irreversible damage ရတော့လေးလက်ကအဲ့ဒီအချိန်ကျတော့မှနိုင်ဝက်တနိုင်ချိုင်းမှ ibuprofen တောက်အဲ့ဆိုလို့ရှိရင်တော့ဘာလို့လဲကားကျသမားတွေလည်း aspirin တစ်လုံးတောက်ရတယ်သူဒူးနာပြီဆိုရင်တောက်ကြမရှိတော့ဘူးပြနော်အဲ့ဆိုရင်တောက်ရမယ်ဆိုလို့ရှိရင် aspirin ရင်တောက်ပြီးတော့မှibuprofen ကိုတောက်အဲ့ဆိုလို့ရှိရင်တော့ cardiovascular event ကိုကာဝယ်နိုင်တယ်ဆိုတော့ပြောရရှိနော်ဒါလေးအသေးစိတ်ကလေးပဲနောက်ပိုင်းပေါ်လာရနော် NSAIDs are not safe for children ဒါလည်းကအများစုအဲ့လိုပဲထင်တယ်နော်ဒါပေမဲ့သူတို့ကြည့်တဲ့အခါမှာဟိုတိုင်းကြည့်တဲ့အခါမှာ NSAIDs ကပို့ပြီးတော့ safe ဖြစ်တယ်ပေါ့နော် paracetamol ပြီးလို့ရှိရင်သူက Reye's syndrome ဖြစ်တယ်နော်aspirin ကလည်း Reye's syndrome ဖြစ်တယ်နောက်ပိုင်းမှာ ibuprofen တို့ကပို့ပြီးတော့ကောင်းတယ်ဆိုတော့လည်းတွေ့ရရှိနော် NSAIDs have the class effect and if given in adequate dose the usefulness will be the same အဲ့လည်းအများစုကအဲ့လိုထင်ကြတယ်ဒါပေမဲ့ဒါလည်းဆရာကြီးဦးမင်းတောင်းလည်းပြောပါလိမ့်မယ်ဘယ်လိုဟာတွေကဘယ်လိုပိုကောင်းလဲပေါ့နော်အဲ့တော့ဒီမှာ acute pain မှာဆိုလို့ရှိရင် ibuprofen က aceclofenac နဲ့ပိုကောင်းတယ် aceclofenac ပေးလိုက်လို့ရှိရင်သူက placebo လောက်ပဲရှိတယ် ibuprofen 400ပေးလိုက်လို့ရှိရင် post operative pain မှာကောင်းတယ် but timing also important to have the OP sparing effect of the celecoxib ဆိုတော့နော်နောက်ပြီးတော့နောက်ပိုင်းမှာဆိုလို့ရှိရင်သူကဒီမြင့် cardiovascular neurodegeneration Alzheimer မှာလည်းကောင်းတယ် diabetes ကောင်းတယ် cancer prevention ဖြစ်တယ်လို့တွေ့တယ်ပုံမှန်ခြေသုံးကပြတဲ့ဇာတ်တွေမကတော့သူကအသေးသေးကြီးတဲ့အခါမှာဒီ COX-1 COX-2 တွေက arachidonic acid အဲ့ရနေ prostaglandin ဖြစ်သွားတဲ့အခါမှာအများကြီးပဲမျိုးကွဲတွေအများကြီးရှိအများကြီးမျိုးကွဲတွေက effect တွေအများကြီးရှိတဲ့အခါမှာဒီ molecule ကနည်းနည်းကွာတယ် receptor လေးကွာတယ်တချို့က peripheral ပိုဖြစ်တယ်တချို့က renal ပိုဖြစ်တယ်တချို့က liver ပိုဖြစ်တယ်တချို့က brain ပိုထိတယ်ဘယ်မှာပိုကတ်လဲပုံမဒီမှာ individual usage တွေပြောင်းသွားတယ်ရှိပါတယ် COX-2 agents are safer and it should be classified ဆိုတော့သူတို့အားမပေးပါဘူးအဲ့တော့ခုန high risk မှာတော့ COX-2 ပေးခြင်းနဲ့ပြီးပါနော်အခုလေ COX-1 နဲ့ GI risk 2ပဲရှိတယ်ဆို COX-1 နဲ့ PPI လေးတွဲပေးရင်လည်းကောင်းပါတယ်ဆိုတော့နော်ဒါပေမဲ့လူနာတွေလည်းပြောတာရှိတယ်တကြီးဟိုဆေးရဈေးသားတာတွေအဲ့ဒီ GI ဆေးရအရင်ဈေးကြီးတယ် period ဆို1000ကျော်တော့ဟိုသူ့ကိုကာကွယ်ဖို့ပေးတဲ့ဆေးရပိုဈေးကြီးနေတာရှိတယ်နော်အဲ့လည်းမဟုတ်ဘူးပေါ့နော်အဲ့တော့ utilization of proton pump inhibitor လိုရင်လည်းသုံးလိုရင်လည်းလူတိုင်းသုံးကြမလို့ပါဘူး high risk မှာသုံးမယ် long term treatment သုံးရမယ့်လူတွေ serious systemic disease ရှိတဲ့လူတွေ concomitant use of anticoagulants အဲ့ဒီမှာတော့သုံးပေါ့နော်မဟုတ်ဆိုရင်တော့လူတိုင်းသုံးကြမလို့ပါဘူးဒါလေးကတော့ဟိုသိထားတဲ့စင်တာလေးရတခါကြီးလည်းအသေးသေးမသိသေးဘူးဆိုတာလေးကို awareness ရအောင်နည်းလေးပြောတဲ့သဘောပါပဲအဲ့တော့အားလုံးပဲနောက် speaker 2ယောက်တကယ်ပြောတဲ့အခါမှာပို့ပြီးတော့မှနားဆိုင်ပြီးတော့ထောင်နိုင်လိမ့်မယ်လို့ယူဆပါတယ် thank you ပါယခုလိုအဖွင့်အမှားစကားပြောကြားပေးပါတော့ဆရာကြီး Professor Chit Soe အားကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီး role of desk ibuprofen in acute pain management ခေါင်းစဉ်ဖြင့်ဟောပြောပေးပါရန်ဆရာကြီး Professor မြင့်တောင်းအားရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်နော် new dilemma တွေပေါ့နော် new dilemma တွေအသုံးပြုပုံတွေကိုရှေ့ဆုံးကအသေးစိတ်ရှင်းပြသွားတဲ့အတွက်ကြောင့်နောက်က speaker 2ယောက်ပြောတဲ့အခါမှာပို့ပြီးတော့လည်းအထောက်အကူဖြစ်သွားမှာဖြစ်ပါတယ်။နောက်ပထမဦးဆုံးတော့ကျွန်တော်ဒီ webinar မှာပါဝင်ခွင့်ပေးတဲ့အတွက်ကြောင့် instructor ကိုအများကြီးကျေးဇူးတင်ပါတယ်။နောက်အောက်တိုဘာ17ကလည်း World Pain Day ဖြစ်နေတဲ့အတွက်ကြောင့်နော်World Pain Day ကြရင်ကျွန်တော်တို့ chronic pain ကြောင်းသိစိတ်ပြောကြမှာအောင်ပါအဲ့တော့ဒီနေ့တော့ the role of dextromethorphan in acute pain management ဆိုပြီးတော့ကျွန်တော်အဲ့ဒီခေါင်းစဉ်လေးနဲ့နော်ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် presentation မှာနော် what is acute pain pathophysiological concept management principle what are the clinical challenges in practice
evidence base of acute pain medicine နဲ့နောက်ဆုံးမှာတော့ role of dextromethorphan in acute pain management ကြောင်းနော်ကျွန်တော်အတတ်နိုင်ဆုံးပြည့်ပြည့်စုံစုံလေးဆွေးနွေးသွားပါမယ်။ So what is pain ဆိုတာကတော့အားလုံးသိပြီးသားပါနော် International Association for Study of Pain က pain ကို define လုပ်ခဲ့တာအခုချိန်ထိမပြောင်းသေးဘူးပေါ့နော် It is still exist now pain as an unpleasant sensory and emotional experience associated with acute or potential tissue damage or described in terms of such damage ဆိုပြီးပြောခဲ့တာအဲ့ဒါကကြံခဲ့တဲ့1979လောက်ထဲကပြောခဲ့တဲ့ clinical working definition of pain အခုချိန်ဒီမှတ်နေတော့မယ်ပေါ့ From the patient perspective ပေါ့ patient side အနေနဲ့ကျွန်တော်တို့က we need to acknowledge the pain နော် pain ကို acknowledge လုပ်ရမယ်လူနာတယောက်က pain နေနဲ့ complaint လာခဲ့ as long as he is saying I have a pain my pain is still exists ဆိုလို့ရှိရင်ကျွန်တော်တို့က we need to understand we need to acknowledge and we need to appreciate the patient is suffering from pain လို့နော်ပြောရအောင်ဒါက from the patient perspective ကပြောရင် McCaffrey က1989မှာအဲ့လို define လုပ်ခဲ့တယ်ဒါလည်းပဲအခုချိန်ထိ no one argue about that နော်ပထမဆုံးပြောချင်တဲ့ slide က pain signal networks နော် pain signal networks ရှိတယ်အဲ့တော့ any pain signals from the peripheral tissue ကနော်အကုန်လုံးက CNS ဆို through spinal cord ကရောက်ကြတာဒါအလုံးသိပြီးသားပါ now once the brain receive or perceive inside the brain all the signals are modulated နော် modulated နော် modulated လုပ်ပြီးပြီဆိုတာနဲ့ brain ကို interpret လုပ်တယ် brain ကို interpret လုပ်ပြီးတာနဲ့နော် what kinds of pain how much intensive pain နော် how much duration of pain ဆိုတာ it depends on the underlying etiology ပေါ်မူတည်ပြီးတော့နော် patient က recognize ဖြစ်တယ်နော်အဲ့တော့ all are the နော် body brain contact body and mind ဒီ pain နဲ့ pathway clinical network မှာအဓိကအခန်းကဏ္ဍအနေနဲ့ပါနေတယ်ဆိုတာလေညင်းလို့မရဘူးပေါ့နော်အဲ့တော့နောက်တစ်ခုပြောချင်တာက all the musculoskeletal pain syndromes တွေဟာနော် through the normal pathway through the abnormal pathway neuroplasticity နဲ့နော် brain မှာကို spinal cord level မှာ peripheral level မှာ peripheral centralization နဲ့ central centralization တွေကိုဇက်တိုက်ဖြစ်တယ်တော့ initial acute pain မှာတော့ peripheral centralization တင်ရက်သွားပြီး central centralization မဖြစ်ခင်မှာ acute pain ကို treatment လုပ်တဲ့တယ်တကယ်လို့ once the pain signal become centrally sensitized and repeated application ဖြစ်ပြီဆိုလို့ရှိရင်တော့ pain itself က become chronic and it become disease ဖြစ်သွားတဲ့အတွက်ကြောင့်နော် it is beyond the scope of physical it becomes spiritual psychosocial နော် emotionally ပါသွားတဲ့အတွက်ကြောင့် it's difficult to treat that time နော်ဒါလေးကကျွန်တော်တို့ pain caregiver တွေအနေနဲ့တည်ထားတင်တာပေါ့အဲ့တော့ how do you understand about the acute pain နော် so acute pain က it depends on the time course no irrespective of the etiology usually we can define the acute pain it's lasting less than 3 months no within 3 months တွေမှာရှိတဲ့ဟာတွေကို acute pain category ထဲမှာထည့် it is of sudden onset known etiology it is well defined area of distribution and it is a predictable outcome not predictable ending once the soft tissue heal or once the origin of the pain anatomy of pain is totally recover your pain should be subside no? It never exists no? Which can lead to the chronic pain if it is untreated or neglected no? ဖြစ်နိုင်တယ်အဲ့တော့မဖြစ်အောင်ကျွန်တော်တို့ကကြည့်အောင် we need to cut no? We need to cut the short period of acute pain no? Within 3 months ကျွန်တော်တို့ pain society ကတော့
at least our acute pain should be subside or reduce within 3 to 4 weeks of time. No? No? Maximum 3 months. 3 months at Jolabi pain the submission, it is become subacute and then chronic. No? Intermediate pain and chronic pain. Along the acute pain presentation, either somatosensory in pain visceral origin pain all are acute rapid onset of pain in no? So time interval in ISP pain can be categorized by the duration of the pain. If it's acute solution, 3 to 4 weeks. No? The original 3 months is 1 to 3 months is subacute. No, intermediate type of pain. If it is more than 3 months or chronicity, when your pain centrally sensitized, it's difficult to treat it, not only physical but also other ways. This slide now, what is the difference between acute and chronic pain? Acute pain is usually physiological. Now, as long as you are alive, as long as you have a sense, it is a physiological response and very protective response. If it is a chronic pain, it becomes pathological and non-protective. Usually, the etiology is external cause and very obvious known cause in the chronic pain, it is more of the internal, no, more of internal, no, and usually causes of scar. Chronic pain, no, stimulus without any painful stimulus no, disproportionate between the intensity and cause. Acute pain is a real damage up to the tissue. Resolution can be expected within days or weeks. No, once the etiology tissue damage pain relief. Chronic pain, even primary lesion is healed. Your pain still exists because of the CNS adaptation. Abnormal adaptation at the CNS level because of the central sensitization. No, its resolution is depend upon mystery and control. No, very individualized. Acute pain as a symptoms of the illness. Chronic pain itself becomes a disease. Now it is throughout the life. Acute pain is happen to you. Chronic pain is happen in you. Happen to you, happen in you. So this body structure, physical pain, and spiritual pain, psychosocial pain, behavioral pain. So it is inside of your body has a pain. No? Acute pain treatment care the nature of the pain, etiology of pain chronic pain, you need to understand about your patient with pain. Patient go focus on your lower etiological focus on no, not acute pain patient is usually afflicted. Chronic patient is usually transformed. Chronic pain sufferer, no, for nothing. Acute pain and chronic pain, adaptive pain, abnormal adaptive pain, maladaptive pain, pathological pain. The pain anatomy is usually nociceptive because of the tissue damage or inflammatory origin. Usually, chronic pain is accompanied with the neuropathic and functional pain in the now, difference is the acute pain is sudden onset, very short duration, usually within a month, 3 to 4 weeks. Now, chronic pain, insidious onset, pain usually persists despite tissue is healed. Signal intensity, acute pain is a protected way of warning sign for acute and potential tissue damage and in a sheet. Chronic pain, there's no warning signal of the tissue damage, and sometimes it is false alarm.
Severity in acute pain is usually correlated with the amount of tissue damage. Intensity is directly related to the amount of tissue damage. Chronic pain is not correlated with the tissue damage. CNS involvement gene, usually acute pain is CNS is usually not sensitized. But in chronic pain, CNS is usually sensitized, cognitive dysfunction. Psychological effects are usually acute pain panic and in once there is a systematic treatment or local regional treatment, usually relieve the pain. Usually less anxiety, sleeplessness, chronic pain is often associated with the psychological condition like depression, behavior changes, mood changes, social withdrawal, etc. etc. So acute pain and chronic pain once the pain is lasting long, more than 3 months, usually it is cognitive dysfunction, emotional state, physical and social environmental changes, neurobiological changes, and history of patient recognize that he has a very bad past experience of the pain. Surgery, especially major surgery, patient pain assessment looked at karma. We need to know about the previous experience of the pain in the previous surgery. Previous surgery, previous experience, if the patient has past history of or best experience of the pain during the previous surgery, we need to specially take care of the proper procedure specific preemptive anesthesia usually in acute pain, you need postural protection. Some of the cases, acute lumbar acute joint pain, postural protection or temporary immobilization, acute pain, it is usually associated with the surrounding muscle, musculotendinous structure, tension and fibrosis myospasm Is myospasm it is also painful, but also it is protective. Once there is a neural compression, focal neural inflammation solution, spinal cord level hyperactivity dorsal root ganglion hyperactivity peripheral sensitization subject. Peripheral sensitization go within 3 months stop it is subsequently followed by the central sensitization chronicity pain assessment, comprehensive assessment of pain in both acute and chronic pain is essential. Because assessment itself is a therapeutic value. We need to evaluate for the comorbid underlying condition and patient individual psychosocial factors, background, medical, mental health, social, substance use history, drug history, thorough history and physical examination, pain and related functional assessment, scores individually pain anatomy nature of pain, location, duration, intensity of pain, aggravating, elevating factors. That's another undergrad here past and current pain treatment. What are the effects of this pain treatment? What are the effects on the patient daily life cycle? Patient expectation. We need to evaluate the underlying vitamin deficiency as well as physical condition and muscle strength, muscle power is zero. So once the pain, it is beyond the pain. It is beyond the pain. The whole body assess focus assess universal pain assessment tool.
pre-treatment, post-treatment, during your treatment, at least the pain score လေးနဲ့တော့ကျွန်တော်တို့နော် patient ကို assess လုပ်ပြီးတော့ patient ရဲ့နော် response category ကဘယ်ထဲမှာပါလဲဆိုတာတော့ at least မေးကြည့်ဖို့ကောင်းတာပေါ့အနာသက်တာလားအနာသက်တာပါလဲဆိုတာနဲ့တည်းမပြီးလောက်ဘူးနော်ဒါလေးကိုသိဖို့လိုတယ် what is the treatment goal နော် treatment goal က to decrease the pain intensity to decrease the healthcare organization utilization to decrease the shopping for the care so that cost effective ဖြစ်ဖို့ပါ decrease the emergency room visits return to the emergency နောက်တစ်ခါ repeated pain ရလို့ emergency room visits ကိုလည်းတော့လုပ်ဖို့လိုတယ် improve the patient individual functional status patient expectation ပေါ်မူတည်ပြီးတော့ individual functional status ကောင်းဖို့လိုတယ် increase ability to perform the activities of daily living and return to the employment ဒါတွေက pain ရလာပြီဆိုလို့ရှိရင်ကျွန်တော်တို့ target ထားရမယ်เนาะ outcome တွေပေါ့အဲ့တော့ IASP က general principle တခုကိုထုတ်ထားတာရှိတယ် pain management နဲ့ပတ်သက်လို့ and relief pain has adverse physiological and psychological side effects ရှိတယ် proper assessment and pain control require the patient involvement patient participation patient cohesiveness to the pain ground unless your patient participate in your team management plan မှာမပါလို့ရှိရင်ပျောက်လိမ့်မရှိဘူး effective pain relief require flexibility individuality tailoring of the treatment with the least side effect ဖြစ်ဖို့လိုတယ် pain is usually best treated as early as possible established severe pain is more difficult to treat once it becomes chronic and disease itself it's very difficult to treat while it is not always possible to alleviate the all pain it can be reduced to the tolerable and comfortable level comfortable level ဒီနေ့ဒီဆေးတောက်လိုက်ရင်နောက်နေ့ကျရင်ခင်ဗျားပိန်က 100% ပျောက်သွားရမယ်လို့မပြောနိုင်ဘူးเนาะ this diagram also very attractive and very understanding in between acute pain treatment algorithm နဲ့ chronic pain algorithm နဲ့မတူဘူးကွဲပြားခြားနားတယ် acute pain က etiology ကိုကျွန်တော်တို့သိထားတယ် underlying cause ကိုသိထားတယ်အဲ့တော့ you need to solve up the regional problem surgery လုပ်ဖို့လို့ရင် surgery လုပ်မှကောင်းမှာ injection ထိုးဖို့လို့ရင် injection ထိုးဖို့ကောင်းတယ် regional therapy ကိုဦးစားပေးပြီးသွားနော် and then it is followed by the strong opioids followed by weak opioids and adjuvant NSAID နဲ့နောက်ဆုံးမှာ accompany non pharmacological techniques တွေနဲ့တွဲပြီးသွားလို့ရှိရင် acute pain ကတက်တာလေးရှိတယ် chronic pain ကြ it is totally reverse non pharmacological techniques is the first choice of treatment together with adjuvant NSAIDs and then followed by the weak opioids strong opioids ဆိုပြီးတော့ algorithm ကအဲ့လိုပုံစံနဲ့သွားလေးရှိတယ် So why are the causes of poor management of painful condition? Usually failure to acknowledge the pain. Now pain interest မထားတာ fail to assess the intervention assessment driving မလုပ်တာ failure to have pain management guideline အတိုင်း follow မလုပ်တာ failure to document the pain and to assess the treatment adequately documentation recording and assess reassess during the treatmentအဲ့ဒါဒီအတွက် failure ရှိနေဖြစ်တတ်တယ်နောက်တစ်ခုက if you don't know about the patient expectation patient individual demand patient individual expectation ကိုမသိလိုက်ဘူးဆိုရင်လည်းyou will face a failure. Now, principles of pain management is so that you know, history, physical examination, lower investigation, associated medical problem, GMA, pain severity itself, so assessment scale in a time below. Select the appropriate therapy, targeted therapy, the correct and also you need the response monitoring protocol, after the pain treatment, and associated drug-related side effectsတွေတခါလေ record လုပ်ထားဖို့လိုတယ်လိုအပ်လို့ရှိရင် especially SA surgeon နဲ့ဆိုရင် we usually preempted multimodal analgesia with the multidisciplinary approach especially chronic pain ဖြစ်လာပြီဆိုရင်ဒီ principle တိုင်းပဲကျွန်တော်တို့သွားလို့ရှိတာပေါ့အဲ့တော့နိုင်ငံတကာက
consensus အတည်ပြုထားတဲ့တကယ် pain care center တွေမှာ step care model နဲ့သွားလို့ရှိတယ်အစပိုင်းမှာ patient family education sub care patient aligned care team နဲ့နော် primary care level မှာတင်ဒါကို step 1အနေနဲ့ရှင်းလို့ရတယ်နော် if the treatment is failed or no response ဆိုရင် step 2 level နော်ကြတော့ expert pain expert တွေနဲ့ consultation လုပ်ရတယ် multidisciplinary pain level အထိတွားတယ်အဲ့ဒါမှမရဘူးဆိုလို့ရှိရင်တော့ advanced pain medicine advanced interventional pain therapy တွေ step 3 ကျရင်ဆက်တိုက်သွား with the risk stratification နဲ့ပေါ့နော်အဲ့လိုမျိုး step care model နဲ့တဖြည်းဖြည်းသွားလိရှိတယ်အဲ့တော့ musculoskeletal acute pain တွေနဲ့ပတ်သက်လို့ assessment နဲ့ pain relief နဲ့ treatment ရယ်ဆိုပြီးတော့ခွဲလိုက်တဲ့အခါမှာနော်ကျွန်တော်တို့က you need to assess before and after the acute pain care နော် by doing the questioning နော် quality of pain provocation of pain severity of pain radiation and referral pain and timing of pain at least နော် PQSRT နဲ့သွားတယ် examination ကြလို့ရှိရင်တော့ you need even pain ဖြစ်တဲ့လူတွေကမှာ circulation sensation movement at least CSM ကို at least examination record ရှိရမယ် pain relief လုပ်လို့ရှိရင်လည်း other adjuvant therapy အနေနဲ့နော် initial မှာ rise therapy ပေးတယ် cold therapy ပေးတယ် appropriate analgesia positioning immobilization reassurance and distraction exercise treatment are based on the severity of pain timing of pain movement nature of pain it's vary with the individual response or motive of blender so what are the safe and successful acute pain management you must have the scheduled multimodal analgesia especially for the post-operative pain to you no stratifying opioid therapy patient specific adjustment no expected management patient center evidence based consistently applying and procedural specific approach in the now how does acute pain become chronic pain so acute pain general ku nede akha ma peripheral nociceptive fiber net ka ayin song transient activation phit de treatment pe de if the pain state persists peripheral sensitization sustainable activation is set phit de set pi CNS structure ko yauk de not through the spinal cord and CNS yauk ta ka CNS ma structural remodeling and neuroplasticity neuromodulation ni phit pi yo continuously hyperactive reflexive ဖြစ်တာတဲ့အခါကျရင်တော့ it began chronic pain ဖြစ်သွားတယ်အဲဒါကြောင့် acute pain ရရင် chronic pain မဖြစ်အောင် within 3 to 4 weeks ဆိုရင်မှာကျွန်တော်တို့ကနော် we need to stop the acute pain and not to transfer to the chronic pain ဖြစ်ဖို့လိုတာပေါ့အဲ့ဒီမှာလဲ poorly control acute pain ဒီ peripheral sensitization ရရင် primary hyperalgesia ရတယ်နောက်ဆုံး increase not sensitivity and prolonged discomfort ရနိုင်တယ် central sensitization ဖြစ်လို့ရှိရင် secondary hyperalgesia ထပ်ရတယ်ပြီး increase and repeated incident pain and prolonged disability ထပ်ရတယ် psychosocial factor ပါလာပြီး neuroglial remodeling မှာဖြစ်လာပြီးဆိုရင်တော့ neuroplasticity ဖြစ်လာရင်တော့ chronic pain တွေဆက်ဖြစ်သွားတာပေါ့ဒါတွေကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့အခုနောက်ပိုင်းမှာတော့ acute musculoskeletal pain တွေက it depend on the နော် pathway ပေါ်မူတည်ပြီးတော့ targeted specific နော် therapy ကိုပေးလို့ရှိတယ်ဒီဟာကကျွန်တော်ထပ်ပြီးတော့ repeat မလုပ်ချင်တော့ပါဘူးဒါစောစောပြောထားပြီးသားနော် these are the mechanism based approach to the pain management နော် second speaker ကြာရင်လည်းပြောပါလိမ့်မယ်ကျွန်တော် different painkillers has different level တချို့က dual level နော် central မှာရော peripheral မှာရော sensitize ဖြစ်တဲ့ဆေးတွေရှိတယ် peripheral only မှာပဲ sensitize ဖြစ်တာရှိတယ် cell membrane level မှာပဲ sensitize ဖြစ်တာရှိတယ်ဒီပုံမူတည်ပြီးတော့ mechanical specific နော် mechanical base approach အနေနဲ့သွားသလို physiological base approach လည်းသွားလို့ရတယ်နော်ဒါတွေကိုကျွန်တော်တို့သိဖို့လိုတယ်အဲ့တော့ normal pain pathway မှာ peripheral level မှာ transaction ဆိုတဲ့နော် process ရှိတယ်နော် intermediate level မှာ transmission ဆိုတဲ့ level ရှိတယ်နော် brain level ကျရင် modulation နဲ့ perception level လို့ရှိတယ်နော် each and every level မှာ all these painkillers have a နော် effect နော် therapeutic effect at the targeted level နော်အကုန်လုံးရှိတယ်ကြောင့်မို့ကျွန်တော်တို့ multimodal analgesia preemptive analgesia သုံးလို့ရှိရင်
patient both peripheral level, spinal cord level, as well as central level ma preemptive analgesia. If your nature of surgery is too big and it is a painful condition, solution, all 3 level ma at load the city a gong longo, titrated dose multimodal analgesia, don't sheet it. Tamadalin to a patient post-operative pain condition ma no comfortable early ambulation early recovery no fast track recovery ရနိုင်တဲ့အခြေအနေမျိုးရှိတယ်ဒါလေးတွေကိုကျွန်တော်တို့ကဒါကြမ်းမြင့်နေနဲ့တည်ထားဖို့လိုတယ်အဲ့တော့တခြားနိုင်ငံ guideline တွေမှာပြန်ကြည့်တယ်ဆိုရင်လည်း acute pain level မှာ mild pain ဆိုရင် bus score 1 to 5 moderate pain ဆို6 to 7 severe pain ဆို more than 8ဒီ level တွေမှာစောစောကပြောတဲ့ drug တွေကိုသူ့အနေနဲ့တူနော် sequential 3လေးရှိတယ်အဲ့တော့အဲ့မှာကြည့်လိုက်လို့ရှိရင် all level မှာ NSAID သုံးလို့ရတယ် mild pain မှာရော moderate pain မှာရော severe pain မှာရော even injection NSAID တွေကိုနော် post operative pain severe pain တွေမှာသုံးလို့ရှိရင်ပိုပြီး effective ဖြစ်ပြီး side effect တောင်မှနည်းတာကိုတွေ့ရသေးတယ်နောက်တစ်ခုက how do we control and monitor နော် pain response နော်သူများနိုင်ငံတွေမှာ acute pain condition acute pain care unit တွေမှာတော့မှနော် monitoring level က first time anti painkiller ပေးလိုက်ပြီးပြီဆိုရင် you need to monitor the pain every 50 minutes because we all recognize that pain as a fit vital signs of no the patient fit vital sign အနေနဲ့ကျွန်တော်တို့သတ်မှတ်ထားတဲ့ pressure တိုင်းသလို urine output တိုင်းလို pulse rate တိုင်းသလိုပဲ monitor the pain every 50 minutes and you need to adjust the analgesic treatment according to patient response and then follow by monitor the pain every 6 hours and monitor the pain no continue with 4-hourly assessment နော်အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ pain ကို score ကိုတွက်တယ်ပြီးရင် pain intensity ကိုလည်းနော် multidisciplinary approach နဲ့နော်ဆက်ပြီးတော့ထိန်းပေးထားတယ်နော်ဆိုတော့ဒီဘက်မှာရှိတဲ့ diagram ကြည့်လို့ရှိရင် pain physician နဲ့ discuss လုပ်တယ် pain treatment ကို adjustable လုပ်တယ်နော် every 50 minutes မှာ monitor လုပ်တယ် look for the complication associated complication ဘာရှိနိုင်လဲဆိုတာကြည့်ရယ် side effect တွေကိုလည်းသိရယ်ဆိုတော့ဒီလိုနည်းအားဖြင့် monitor လုပ်လို့ရှိတယ်အတိအကျ post operative pain control မှာကြည့်ရင်လည်းဒီမှာเนาะဆရာတို့အားလုံးတွေ့ရလိမ့်မယ်เนาะ before the procedure in between the procedure at the end of the anesthesia and post surgery the role of NSAIDs no role of NSAIDs in the intra-op immediate post-op and recovery period ma no effectively it is more safer to use no ကျွန်တော်ရဲ့ experience ရဆိုလို့ရှိရင်လည်း during operation or intraoperative operation မှာရော immediate post-op မှာရော post-op recovery up to the 4-5 days အထိရောနော် oral injection NSAID ရောကျွန်တော်တို့သုံးလေးရှိတယ် it depends on the patient underlying condition ပေါ်မူတည်ပြီးတော့တချို့ pain management တွေမှာနော် high risk နော် multiple drug use ရှိတယ် opioid drugs တွေသုံးတာရှိတယ် heavy dose of steroids တွေသုံးတာရှိတယ် heavy dose of NSAIDs တွေသုံးတာရှိတယ်ဆိုရင်တော့ be careful that it should not be harmful to the patient especially fragility fracture လို့ elderly patient တွေဆိုနေရှင်တော့ we better not to use the NSAIDs နော်weak opioids တွေကိုကျွန်တော်တို့သုံးလေးရှိတယ်အဲ့ဒီမှာဟိုနောက်ဆုံးစာကြောင်းလေးတစ်ခုက allow the adequate time for assessment it is impossible in 10 minutes consultation especially OPD practice မှာကျွန်တော်တို့အတွေ့အကြုံအရဆိုလို့ရှိရင်တကယ်ကို unsolving problem နဲ့ repeated pain နဲ့ကို repeated visit because of the pain လာပြီဆိုလို့ရှိရင်အချိန်တော်တော်ကြာကြာကိုယူပြီးတော့ patient နဲ့ discuss လုပ်ဖို့လိုလာပြီဆေးတစ်ခုကိုကောက်ပြီး prescribe လုပ်ဖို့အတွက်ကိုတော်တော်ကိုကောင်းကြီးကြီးနဲ့စဉ်းစားတဲ့အနေထားရပြီအဲ့လိုမျိုး difficult patient with pain နော်ဒါမျိုးဆိုလို့ရှိရင်ကျွန်တော် assessment ကိုတေချာလုပ်ဖို့လိုတယ်
နော်ဒီဟာတော့ second step ကြီးကပြောသွားမှာဖြစ်တဲ့ကြောင့်ကျွန်တော်ဒီမှာအသေးစိတ် elaborate မလုပ်တော့ဘူး cost 1 cost 2နဲ့နော်ဟုတ်ပြီလားကျွန်တော်အနေနဲ့ဒီမှာပြောချင်တာကတော့ ibuprofen အကြောင်းကိုပဲနည်းနည်းလေးဆက်ပြီးပြောလိုက်မယ် non-steroidal anti-inflammatory drugs တွေက usually inhibiting the enzyme cyclooxygenase နော် which convert to the arachidonic acid ဒါတွေအားလုံးသိပြီးသား prostaglandin series တွေအများကြီးထွက်လာပြီးတော့နောက်ဆုံး depend on the pharmacokinetics နဲ့ pharmacodynamic ပေါ်မှာပြီးမှ different types of prostaglandin နဲ့ different types of နော် molecular basis တွေနဲ့အဲ့ဒီမှာ side effect နည်းတာများတာတွေတဖြည်းဖြည်းကွာသွားတာရှိတယ်ဥပမာအပြင် depend on the severity ပေါ်မူတည်ပြီးတော့ acute pain basis အနေနဲ့ကြည့်မယ်ဆိုရင်ဒီဘက် column မှာ acute pain due to the injury musculoskeletal injury နော် topical NSAID ကျွန်တော်တို့သုံးလို့ရတယ် oral NSAID နော် cost 1 or cost 2 or safely you can use it mild to moderate pain ဆိုလို့ရှိရင် acetaminophen step 2 ကြလို့ရှိရင် Coxib or NSAID step 3 ကြတော့မှ combination drugs တွေစသုံးတယ် very severe acute pain ဆိုရင်တော့ initially တဲ့ကိုကနော် morphine is the first choice နော် morphine is the choice it is straightway targeted to the နော် patient severity ပေါ်မူတည်ပြီးတော့ morphine ကို direct တန်းသွားတယ် step letter နဲ့ WHO step letter နဲ့သွားတော့ especially in cancer pain you straightway go to the opioids နော် no NSAID no paracetamol ဒီလိုပုံစံနဲ့ကျွန်တော်သွားအဲ့တော့ regarding the desprofen နဲ့ပတ်သက်လို့နည်းနည်းလေးကျွန်တော်ထပ်ပြီးပြောပါမယ် for the past 30 years ibuprofen has been known as one of the safest and most potent NSAIDs and used as OTC drug အနေနဲ့တောင်မှနိုင်ငံတကာမှာသုံးခဲ့တယ်ကျွန်တော်တို့နိုင်ငံမှာလည်းအများကြီး ibuprofen ကိုသုံးခဲ့တယ်အခုလည်းသုံးနေသေးပဲ but its potency was not sufficient for the management of acute moderate to severe pain and it is related side effect ibuprofen ရရှိခဲ့တယ် potency cannot be increased by increasing dose as it increases side effect also now potency need to be increased keeping with the patient safety နော်ဒီမနေ့တော့ဒီဟာကိုကျွန်တော်တို့တဖြည်းဖြည်းနဲ့ဒါကို modify လုပ်လိုက်ကြတဲ့အခါမှာနော် hybrid ibuprofen နဲ့ hybrid တွေအများကြီးပေါ်လာ ibuprofen compound တွေမှာ pharmacokinetics pharmacodynamic နည်းနဲ့ molecular basis တွေ change တွေကိုပြောင်းလိုက်တဲ့အခါမှာ there is a different kinds of ibuprofen with least side effects now dextroprofen is one of that နော် safer drug အနေနဲ့ပါလာခဲ့တာပေါ့ so ibuprofen is originally and chemically known as နော်ဒီ compounds တွေနော် isobutylphenyl propanoic acid or methyl propanoic phenyl propanoic acid ဆိုပြီးတော့လာကြတယ်အဲ့ဒီရဲ့ various တွေပေါ်လာပြီးတဲ့နောက်ပိုင်းမှာ modulate လုပ်ပါတဲ့အခါ ibuprofen ကိုပိုပြီး safest more potent and side effect အနည်းဆုံးဖြစ်တဲ့ molecular development ကိုတည်ထွင်လာကြတာပေါ့ recent research with ibuprofen has been revealed that ibuprofen is not a single chemical entity it is a blend of numbers of chemical compounds of which desprofen is the only component with therapeutic benefits least side effect other chemical components are inactive and responsible for the side effect of the ibuprofen the active component of dexprofen was found to be the double potent than that of the ibuprofen and has significantly less side effect so this currently lead to the development of dexprofen as a puriform ibuprofen form အနေနဲ့ထွက်လာတာပေါ့เนาะ these are the single dose original analgesics for the acute post-operative pain အနေနဲ့တည်ရင် ibuprofen ကခလေလောက်မှရှိတယ် 4 to 6 hour long lasting အနေနဲ့ကြာပြီးတော့ it is also personally အနေနဲ့လည်းအခု desprofen purifen ကို immediate post op เนาะ pain severity ပေါ်မှာဒီမှာ follow up မှာ monitor အနေနဲ့ကျွန်တော်သုံးနေရှိတယ် because of more potent and tolerable than ibuprofen desprofen 200 BID or 300 mg เนาะ BD or TDS ကျွန်တော်တို့သုံးနေရှိတယ်เนาะအဲ့တော့ it is 100% more efficacy at 50% less drug exposure less side effect
Dima cost safe de nama cost 1, cost 2, cost 3 de ma D category de G like lotion second speaker pyo me how pobiro le me temare. Cost 1 selected inhibitor, cost 1 preferentially selected inhibitor into medicine paroxycan, ibuprofen non-selected cost inhibitor in a body. Diclofenac is meloxicam mesolaica preferentially cost 2 selected inhibitor in a body, cost 3 inhibitor in a now so much. Both analgesics and anti-inflammatory potency are physiology like tender mentally. No, description and elimination have like nearly 3 to 4 hours of jarring. Plasma protein binding 99%. No, treatment maximum 2 hours. No, urinary excretion 90% of side effect biliary excretion 10% of percentage of bioavailability are usually unaffected with the presence of food. No? Two mechanisms of action it's thought to be due to inhibition of prostaglandin synthesis. The prostaglandin is constitutively synthesized in the body in the presence of COS1 enzyme. Prostaglandin also can be synthesized at the site of inflammation by inducible COS2 enzyme. Some research study has been shown that COS2 can also be constitutively expressed in some site of the body. The Chania no? This is general second speaker. No? Central and peripheral analgesic action or anti-inflammatory action or antibiotic action or ibuprofen. Stronger, at least as strong as naproxen and diclofenac in terms of the pain relief, no? And double potent than ibuprofen. Faster onset within 30 minutes. No? Within 30 minutes, faster relief. It is more tolerable than ibuprofen and diclofenac. It's more safer. It depends on a catalytic catabolism. It has been known that every steroid injection or steroid therapy can decrease the catalytic biology by 10%. Each and every injection of the steroid into the joint, 10% of the every injection catalytic breakdown. So also NSAID has research evidence. It is also promote the catalytic catabolism, catalytic damage. Desproven study it has no harmful effect on the catalyst. So it can be safely used in the moderate to severe osteoarthritis. The pharmacological therapeutic 10 addition, ibuprofen can be given to those who are intolerant to other NSAID. Ibuprofen has fewer side effects than NSAID. Ibuprofen is the first choice of NSAID and more tolerable than the other NSAIDs. So we built out a sheet. Study placebo ne desprofen 200 milligram dose, 400 milligram dose. Sanji de kamale patient rating scale no? Tolerability in 30% less side effect than ibuprofen, 90% less side effect than the diclofenac. It can be used in all the inflammatory and painful conditions. It is suitable for the long-term use because it has greater safety compared to the other NSAID. Long-term so that's you can use in even months or years. No? Dosage and chronic pain or acute pain ibuprofen it is adapted to the lower side effect. Recommended doses are the maximum dose are 600 to 900 milligrams. Ibuprofen 300 milligrams so general TDS. No, no, in the divided dose either with or without food. It can be increased temporarily to even 1,200 milligrams per day. The maximum daily dose are 1,200 milligrams. In children, safety and effectiveness of desprofen has not been established yet. No? Drug interactions are the other anticoagulants, so methotrexate, so lithium, antihypertensive, cyclosporin, tacrolimus, digoxin, phenytoin, thiazide, aspirin. That in drug interaction sheet that contraindication and like other NSAIDs. No?
renal impairment, GI impairment, liver impairment, no? Daမျိုးတွေဆိုရင်သုံးလို့မရအောင်ပေါ့နော် pregnancy ပါအဲ့တော့ in summary မှာ at least as potent as diclofenac and naproxen and double potent than ibuprofen. Desprofen has faster onset of action within 30 minutes. 30% less side effect than the ibuprofen and 90% less side effect than the diclofenac. It is convenience, twice daily administration and a convenient GI tolerance is better than ibuprofen, especially suitable for the long-term use due to the superior tolerability, biotolerability, long-term use. Ibuprofen no? War pain day integrated pain care launch the integrated pain care the general 2023 global ISP year integrated pain care especially meant for the chronic pain. The role of multidisciplinary integrated pain care in the pain management launch now general dima lame secondary matangin sangayani ma chronic pain society and the globally launch the chronic pain care general long ma phit pare ai twet le jotin pi do along phait ja ya pare ku lo along ကျွန်တော်တို့ပြည့်ပြည့်စုံစုံနဲ့ရှင်းပြထားတဲ့ဟာကိုအားလုံးနားလည်သဘောပေါက်နိုင်မယ်လို့ယူကြပါတယ်เนาะ we are welcome for your question ပေါ့เนาะ thank you so much ယခုလိုဟောပြောပေးပါတော့ဆရာကြီး Professor မြင့်တောင်းအားကျေးဇူးအထူးတင်ရှိပါတယ်ရှင်ဆက်လက်ပြီး course 1 versus course 2 ကောင်းစဉ်ဖြင့်ဟောပြောပေးပါရန်မမဒေါက်တာခင်သူဇာဝင်းအားရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင် အားလုံးပဲမင်္ဂလာပါကျွန်မဒေါက်တာခင်သူဇာဝင်းပါconsultant rheumatologist ပါကျွန်မရှေ့ရဆရာကြီးနှစ်ဦးလုံးကပိန်နဲ့ပတ်သက်ပြီးတော့ NSAID ညောတော်တော်များပြောပြီးပြီဆိုတော့အဲ့ဒီပုံမှာမှဒီ cause 1နဲ့ cause 2 sorry cause 1 cause sorry စလုံးပေါင်းလေးခေါင်းစဉ်ပါတယ်အမှန်နေအဲ့တော့cause 1 cause 2ကိုပဲ focus လုပ်ပြီးတော့ထပ်ပြီးတော့ discuss လုပ်ချင်ပါတယ်အဲ့တော့ cause 1 cause 2လို့ပြောလိုက်လို့ရှိရင်ဒီမှာဒါလေးတွေကသူတို့ရဲ့စာပေါ့နော် graphical design လေးတွေပေါ့ဒီဘက်ကcause 1ဒီဘက်က cause 2ပေါ့ cause 1က all tissues မှာရှိတယ် constitutively ပါတယ်အဲ့တော့သူကcytoprotective prostaglandins တွေနဲ့အဓိက mainly ဆိုင်တယ်ဒါကြောင့်သူဒီ gastric mucosal protection နဲ့ platelet aggregation အတွက်အရေးကြီးတယ် cause 2ကတော့သူက specific tissues တွေမှာပဲပို့ပြီးတော့ရှိတယ် brain kidney endothelial cells နောက် reproductive cells inflammatory cells တွေဖြစ်တဲ့ macrophage တွေ monocytes တွေမှာရှိတယ်သူကတော့ inducible ဖြစ်တယ် cytokines တွေ growth factors တွေကနေလာပြီးတော့ add လုပ်တော့မှ induce လုပ်လို့ရတယ် mainly ကတော့ inflammation မှာပါတယ်နောက်skin receptors တွေ sensory receptors တွေကို sensitize လုပ်တယ်hypothalamic brain မှာဆိုလို့ရှိရင် temperature control တဲ့ info ဖြစ်တယ်ပေါ့နော်ဒါက cause 1 cause 2ရဲ့ generally enzyme တွေရဲ့ difference ပေါ့အဲ့တော့ဒီနှစ်ခုရဲ့ဒါကိုကြည့်ကြရင်သူတို့ကဘယ်ကနေပြီးတော့ဘယ်မှာသွားပြီးတော့အရေးကြီးလဲဆိုတော့စိတ်ဝင်စားတာကတော့ inflammatory control ပေါ့နော်ခြေရဆရာကြီးပြောသွားတယ် pain control inflammatory control တွေ cause 1 cause 2 pathway ဒီအရေးကြီးပါတယ်အဲ့တော့ဒါကဒီ pathway လေးကတော့အရှိဆရာကြီးနေရာလုံးလည်း mention လုပ်ပြီးသားပါအကြမ်းမြင်ကတော့ arachidonic acid ရဲ့ pathway ကနေလာတာပဲ cause 1 cause 2อ่ะเนาะ arachidonic acid ကို break down လုပ်မယ်ဆိုရင်သူက cause pathway ရှိတယ်lipoxygenase pathway ရှိတယ် cytochrome P450 pathway ရှိတယ်အဲ့မှာမှ cause pathway ကနေသွားရင်ဒီ inflammation တွေ growth တွေနောက်ပြီးတဲ့ခါကျ vasodilation တွေ platelets တွေဒီပေါ်မှာဒီ control သွားတယ် reproductive system မှာလည်းပါတယ် brain မှာလည်းပါတယ်ပေါ့နော် cardiovascular မှာလည်းပါတယ်ဒီ prostaglandins တွေ prothrombotic တွေရော antithrombotic တွေရောဒါတွေအားလုံးက cause pathway ကနေပြီးတော့မှဖြာထွက်လာတာအကြမ်းမြင်ဒါ reminder ပါအဲ့တော့ဒီ
cause တွေနဲ့ပတ်သက်ပြီးတော့တကယ်က cause enzyme တွေလို့မသိခင်ကတည်းကဒီ NSAID ဆိုတာဟိုးရှိ Hippocrates ခေတ်ကတည်းကနေပြီးတော့ဒီမှာ willow leaf ဆိုပြီးတော့ကနေသုံးပြီးတော့အနာပေါ့နော်အနာကျင်မှုတွေကိုထိန်းသိမ်းနေဆိုပြီးလုပ်ခဲ့တယ်ဒါပေမဲ့1900ခုနှစ်ပတ်ချာလဲကြမှာ aspirin ဆိုပြီးတော့ဒီ willow leaf ကနေပြီးတော့ active pain controller aspirin ကိုပဲ extract လုပ်ပြီးတော့မှ pain control တွေသုံးခဲ့ကြတယ်ဒါပေမဲ့သုံးနေရနေနောက်ထပ်အနှစ်40လောက်ကြာတဲ့ခါကျတော့မှဒီ aspirin သုံးရင် GI ပေါ့နော်ဥစားမှာ GI mucosa damage တွေရတယ်ဆိုတဲ့ evidence တွေစတွေ့လာတယ်အဲ့ဒါနဲ့ပဲဆက်ပြီးတော့လေ့လာတဲ့အခါမှာဒီ mechanism of action ကိုသိချာနားလည်လာတဲ့အခါမှာ cause 1 cause 2 ရဲဆိုပြီးတော့ဒီ enzyme တွေကိုသဘောပေါက်လာတဲ့အခါမှာnon selective NSAID တွေအဲ့ကနေမှတဆင့်ဒီ GI risk က cause 1နဲ့ဆိုင်နေဆိုတော့ဒီcause 2 selective ကို1990နောက်ပိုင်းကျတော့မှ cause 2 selective NSAID ဆိုတဖြည်းဖြည်းနဲ့ develop ဖြစ်သွားတယ်1999လောက်ကျမှ cause 2 selective NSAID non selective NSAID ဆိုပြီးတော့ဒီ inflammatory controls အတွက်ကိုဒီ cause enzyme ပေါ်မူတည်ပြီးတော့drugs တွေ develop ဖြစ်လာကြတယ်အဲ့တော့နောက်ဆုံးအခုပေါ့နော်ဒီ cause 1 cause 2တွေကိုကောင်းကောင်းနားလည်ပြီးတဲ့အခါမှာဟိုတုန်းကNSAID တွေကို classification တွေအမျိုးစုံပေးကြရနေနောက်ဆုံးresimplify လုပ်လိုက်တဲ့အခါကျတော့ enzyme base ဒီနှစ်ခုနဲ့ပဲရှင်းမယ်ဆိုရင်သူ့မှာ cause 1 select ဆိုပေါ့နော် preferential cause 1နဲ့ဒီတနည်းအားဖြင့် traditional cause ပေါ့နော် inhibitors တွေရယ်နောက်တစ်ခါကျ cause 2 selective ရယ်ဆိုပြီးတော့ခွဲလို့ရမယ်ဒီပုံမှာဆိုလို့ရှိရင်သူကဒီမှာcause 1 cause 2 selective ကိုဒီမှာ line လေးရှိတဲ့0 line ကနေအပေါ်ကိုဆိုရင် cause 1ကိုနှစ်ဆအတွင်းမဲ့ပိုပိတ်တယ်ပေါ့နော်ဒီ lower dotted line ဆိုလို့ရှိရင် cause 2ကိုနှစ်ဆအတွင်းပိတ်တဲ့ဒီခရမ်းရောင်လေးတွေနဲ့ group လေးတွေကတော့ cause 1ကိုလည်းပိတ်တယ် cause 2ကိုလည်းပိတ်တယ် balance ပိတ်တဲ့ group ပေါ့အဲ့မှာဆို solandet တို့ ketorolac တို့ paroxycan naproxen နောက် ibuprofen indomethacin ဒါဒီ group ဒီသူက non selective cause inhibitors တွေထဲမှာပါပြီးတော့အစိမ်းရောင် dotted line လေးတွေနဲ့ကဆေးတွေကတော့ဒီမှာဆိုရင် ketoprofen တို့ flavoprofen တို့ဒီလိုဆေးတွေကစတော့ cause 1 ဘက်ကိုပို့ပြီးတော့ preferential သွားတယ်ဒီဘက်အောက်ဖက် line မှာပါတာကကြတော့ cause 2 ဘက် line မှာအနီရောင်နဲ့လိမ္မော်ရောင်လေးတွေမှာဆိုလို့ရှိရင်ကြတော့ cause 2 selective ဆိုပြီးတော့ရိုးပြောတာကနေအခုပိုနားလည်လာတဲ့ခါကျတော့ဟိုအစောကလေးကထွက်တဲ့ဆေးတွေက older cause 2 inhibitors တွေရယ် newer cause 2 inhibitors တွေရယ်ဆိုပြီးတော့ထပ်ပြီးတော့ group ကို specific ထပ်ပြောကြတယ်အဲ့မှာ older cause 2 တွေထဲမှာဆိုလို့ရှိရင်ဒီ salicylate တို့ etodolac တို့ mefenamic acid diclofenac နောက်ပြီးတော့ nimesulide ပေါ့နော်sulindac အဲ့ဒါတွေပါတယ်newer selective တွေထဲမှာတော့ zelicalcife, roficalcife, etoricalcife, lumiricalcife ဆိုတဲ့ cause selective တွေပါတယ်ဒါကNSAID ကို classify ပေါ့နော် new classify ဒီလိုဒီ cause preferential ပေါ်မူတည်ပြီးမှ NSAID ကို class ခွဲလို့ရတဲ့အပြင်နောက်တနည်းသူတို့က enzyme တွေ cause 1 cause 2တွေကိုဘယ်လိုပိတ်လဲပေါ်မူတည်ပြီးတော့လေဒီ group ထဲမှာထပ်ပြီး3မျိုးထပ်ခွဲလို့ရသေးတယ်irreversible ရှိတယ်time dependent နဲ့ slowly reversible ရှိရ reversible inhibitor ဆိုပြီးတော့ group တွေထပ်ခွဲလို့ရတယ်အဲ့ဒီထဲမှာ aspirin လိုဆေးမျိုးကတော့သူက irreversible inhibitor ဖြစ်တယ်ဒီ salicylate တို့ diclofenac ဆိုတာကြတော့ slowly reversible inhibitor ဖြစ်တယ် ibuprofen တို့ pyroxicam group ကကြတော့ freely reversible inhibitors ထဲမှာပါတယ်ပေါ့နော်အဲ့တော့တဆိုရင်ဒီ cause တွေရဲ့သူက non inflammatory အတွက်သုံးတော့use ကိုပဲလိုချင်တဲ့ကနေပြီးတော့ကြာသုံးလာတဲ့အခါမှာသူတို့ problems လေးတက်လာတယ်အဓိက key problems တွေကတော့ဒီမှာဆိုအနီအောင်လေးပြ GI problem ရှိမယ်နောက် cardiovascular မှာ platelet aggregation vasoconstriction တွေအတွက် cardiovascular problem တွေရှိမယ် renal မှာ vasodilation နဲ့เนาะဒီ renal impairment တွေထိတာတွေ fluid retention တွေပါမယ်နောက် drugs တွေနဲ့ interaction တွေပါမယ်နောက်ပြီးတော့ဒီ NSAID sensitive patient မှာဆိုရင် bronchoconstriction တွေရပြီးတော့ asthma လိုမျိုးပါမယ်ဒီ problem လေးတွေတက်လာတဲ့အခါမှာ cause 1 cause 2 နှစ်ခုလုံးကိုပိတ်တဲ့ problem တွေတွေ့လာရတယ်ပေါ့နော်ရေရှည်သုံးလာအဲ့မှာဆိုလို့ရှိရင်အဓိက significant ဖြစ်ဆုံးကတော့GI ပေါ့နော် GI side effect ဆိုပြီးတော့ aspirin စသုံးတာကနေသူကစခဲ့တာဆိုတော့ aspirin က non selective ဆိုတော့သူ့ကိုသုံးလာနေပြီးတော့ဒီမှာဆိုလို့ရှိရင်GI risk တွေရဲ့ data တွေထွက်လာတာဒီ2000ခုနှစ်မှာဆိုလို့ရှိရင်သူတို့NSAID သုံးရင် GI risk ဘယ်လိုသွားလဲဆိုရင်ဒီမှာဆိုအရင်
တုန်းကပေါ့နော် GI bleeding ရှိခဲ့ဘူးတဲ့လူတွေမှာဆိုရင် NSAID သုံးတဲ့အခါမှာ odds ratio က 3.7 လောက်ရှိတယ်။ nearly 4 ဆလောက်ထိပေါ့နော်သူကဒီ GI bleed ရဖို့အတွက်ပို့ပြီးတော့အနေရရှိတယ်။ ARSA အနာပဲရှိတာဆိုလို့ရှိရင်သူက2 ဆလောက်ပဲရှိတယ်ပေါ့နော် aspirin ဆိုလို့ရှိရင်တော့ aspirin ဒီဘယ်လောက် dose ပဲတောက် low dose ပဲတောက် high dose ပဲတောက်သူနဲ့ NSAID နဲ့တွဲမယ်ဆိုလို့ရှိရင် 3 ဆအထက်ဒီ GI ARSA ဖြစ်ဖို့ risk များတယ် other anti-secretory medications တွေအဲ့ဒါတော့ PPI တို့ဒီ misoprostol တို့ဒါမျိုးတွေနဲ့သုံးမယ်နောက် vasodilators ဒီ nitro vasodilators နဲ့တွဲသုံးမယ်ဆိုလို့ရှိရင်တော့ GI bleed များတဲ့ risk က less than 1ကိုကျသွားတယ် protective ဖြစ်တယ်ပေါ့နော်အဲ့တော့ဒီ NSAID နဲ့ GI risk ကြီးတော်တော်လေးကို significantly correlate ဖြစ်တယ်အဲ့တော့ aspirin နဲ့ဆိုလို့ရှိရင်လည်းပဲ aspirin ရိုးသုံးမယ်ဆိုရင် GI risk က2 ဆခွဲလောက်ပဲရှိပြီးတော့ NSAID နဲ့ aspirin နဲ့ကိုဒါပေါင်းသုံးမယ်ဆိုလို့ရှိရင်ဒီမှာဆိုရင်6 ဆနီးပါးဒီ GI risk ရှိတာကိုတွေ့ရတယ်ပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ age ပေါ့အဲဒီ GI bleed က NSAID သုံးလို့ GI bleed ရမယ် risk ဒီအသက်အရွယ်လိုက်ပြီးအသက်တဖြည်းဖြည်းနဲ့ကြီးလာတဲ့မြ65နှစ်အထက်နော်85နှစ်အထက်ဆိုရင် risk ပိုများလာတယ် GI bleed ကြောင့် risk of chance of death ကလည်း elderly တွေမှာပိုပြီးတော့ high ဖြစ်တာကိုတွေ့လာရတယ်။အခါကျတော့ဒီ NSAID သုံးပြီးတော့ GI risk ရမယ် risk တွေကို category ခွဲကြည့်တဲ့အခါမှာဆိုရင်risk factors တွေကတော့အဓိကအသက်65အသက်ပါမယ်။နောက် NSAID ရဲ့ dose ပါမယ်။ပြီးတော့အရင်တုန်းက history of ARSA သို့မဟုတ် bleeding ရှိခဲ့ဘူးတာပါမယ်။နောက် aspirin တောက်နေခြင်းရှိမရှိသို့မဟုတ် corticosteroid anticoagulation ရှိမရှိပါမယ်။ other coexisting disease တွေရှိမရှိပေါ့နော် renal severe hepatic impairment တွေရှိတဲ့လူတွေမှာဆိုလို့ရှိရင်ဒီ risk တွေကပိုပြီးတော့များတယ်။အဲ့မှာ multiple risk factor တယောက်တည်းမှာ2 ခုနဲ့အထက်ရှိရင်ပိုပြီးတော့စိုးမယ်။အရင်တုန်းက complicated ARSA ဖြစ်ခဲ့ဝင်ပိုပြီး risk တွေများမယ်။အဲ့တော့ဒီလို risk ဒီအချက်တွေမရှိတော့မှပဲ GI risk နည်းတဲ့ group ထဲကိုရောက်တယ်ပေါ့နော်။အဲ့ဒါခါကျတော့ traditional cause တွေရဲ့အဓိက main problem ကဒီ major concern ကတော့ GI risk ပဲပေါ့ဒါဒီအားလုံးလက်ခံထားတဲ့အပြင်လူနာတွေဆိုတော့အမြဲတမ်း NSAID တောက်မယ်ဆိုရင်ကျမအစာရင်ရှိတယ်ဟိုအမြဲတမ်းကိုထည့်ပြောတဲ့အဆင့်ထိတော့ဒါ highly alert ဖြစ်တဲ့ communication ဖြစ်တယ်ဒီ communication ကြောင့်ပဲ1990နောက်ပိုင်းမှာ cause 2 ဘက်ကို profession တွားတယ်ဒါဒီ cause 1ကိုပိတ်တဲ့အတွက်ကြောင့် cause 2ကိုပဲရွေးပိတ်ရင်ဒီ risk များကျသွားမလားဆိုပြီးတော့theoretical ကနေ cause 2 inhibitors selective inhibitors တွေကို develop လုပ်လာခဲ့တယ်လုပ်လာခဲ့တော့အဲ့မှာထွက်လာတာအစောပိုင်းတွေက rofecoxib ပေါ့နော်cause 2 selective ဆိုပြီးတော့သူတို့ vigor trial နဲ့ဒီဆေးကိုစပြီးစောင့်ကြည့်တယ် GI risk events နည်းသလားဆိုပြီးတော့ဘာနဲ့အတွဲလဲဆိုအဲ့တုန်းက establish ဖြစ်ပြီးသား naproxen နဲ့ဟိုပါဗောနော်သူက study လုပ်တယ်3 နှစ်စောင့်ကြည့်တယ်စောင့်ကြည့်တဲ့အခါကျတော့ GI risk ဘယ်လိုနေလဲဗောနော်လိုအပ်စားခါကြတော့တွေ့တာက GI risk ကတော့ဒီမှာဆိုရင်reset မှာဒီဘယ်ထိတ်မှာရှိတဲ့ဟာမှာဆိုလို့ရှိရင်ဒီမှာ rofecoxib သုံးလို့ရှိရင် naproxen ထက်တိတာ GI risk ကျသွားတာတွေ့အဲ့တော့theoretically ဒါတကယ်ကိုအဲ့ချိန်တုန်းကဆိုရင်2000ခုနှစ်ပတ်ချာလဲမှာတော်တော်ကိုဟိုဟာဖြစ်သွားတာပေါ့နော်အောင်မြင်သွားတဲ့ concept လည်းဖြစ်တယ်NSAID ကြောင့်ဒီ GI bleed ရမယ့်ဟာကို cause 2 selectively ပိတ်ရင်ရန်ကောင်းတယ်ဆိုပြီးတော့အဲ့နဲ့trial တွေအများကြီးတပြိုင်နက်တည်းတွေလုပ်ကြတယ်အမှ vigor ကလည်းဒီ evidence ကိုရတယ်ဒီမှာဆိုရင်2 ဆအထက်ကိုပေါ့နော် significantly rofecoxib သုံးရင် GI risk ဒီ non selective naproxen ထက်ကိုအများကြီးကျတယ်ဒါပေမဲ့မထင်မှတ်ဖဲနဲ့ side effect ကိုဆက်ပြီးတော့စောင့်ကြည့်လိုက်တဲ့အခါမှာ rofecoxib အန်ကဒီအောက်ကနှစ်ခုမှာဆိုလို့ရှိရင် cardiovascular events နဲ့ thrombotic events ကဘယ်လိုထွက်လာလဲဆိုတော့သူဒီ4 ဆ 3 ဆ 4 ဆနီးပါးဒီ traditional NSAID တွေထက်ပိုများတယ်ဆိုတော့ဟိုပါပေါ့နော်ဒီ result ကြီးကတွဲပြီးတော့ပါလာတယ်ပါလာတော့တခါနောက်တပြိုင်တည်း run နေတဲ့ approve trial လဲသူတို့ဆက်ပြီး rofecoxib ကိုဆက်ပြီးတော့ဟိုပါနော်လောက်ထားတာခုနဆရာကြီးရှိမှလည်းနည်းနည်း introduce လုပ်တာရှိတယ် NSAID ရဲ့ another ဒီ cause 2ကိုပိတ်တယ်ဆိုတဲ့ effect မှာcarcinogenic cells တွေ inflammatory cells တွေနဲ့လည်းသူက affect ရှိရဖြစ်တဲ့ကြောင့် polyps တို့ colorectal cancer တို့မှာလည်း trial တွေလုပ်ကြည့်တော့ဒီမှာဆိုလို့ရှိရင် rofecoxib နဲ့ placebo ကို control လုပ်ကြည့်အခါမှာအဲ့ဒီ approve trial ရဲ့ endpoint မှာဘာတွေ့လဲဆိုတော့ဒီ cardiovascular thrombotic events တွေက rofecoxib မှာတိတာကြီးများနေတယ်ဆိုပြီးတော့ထွက်လာတယ်ထွက်လာတော့အဲ့ဒီဒါ rofecoxib ရဲ့ timeline ပေါ့နော်1990ကျော်လောက်ကနေစပြီးတော့69မှာ vigor trial စဝင်နေ2000ခုနှစ်လောက်မှာသူ့ရဲ့ result
စာပြီးတော့ establish ဟိုပါပေါ့နော် publish လုပ်တယ် other ဒီပြိုင်နေတဲ့ simultaneous RCP တွေလည်းဒီ COX2 inhibitors တွေဆိုပြီးတော့အရန် popular ဖြစ်ပြီးတော့ why မျိုးဒီပြိုင်နေတဲ့တွေစောင့်ကြည့်လိုက်တဲ့အချိန်မှာ2 နှစ် 3 နှစ်လောက်တွင်းမှာပဲ evidence တွေကဘာတွေကိုအရန်ပြလာဆို high rates of the cardiovascular event နဲ့ death ကလည်းတော်တော်လေးကိုများနေတာဖြစ်တဲ့အတွက်ကြောင့်9 နှစ်လောက်ပဲခံတယ်2004မှာဒီ rofecoxib ကပြန်ပြီးတော့ရုပ်သိမ်းရတယ်အဲ့တော့ another M တစ်ခုပေါ့နော်ပြဿနာတက်လာတယ်အဲ့တော့ဒီ COX2 selective တွေဒီ GI risk ကိုချလို့ပျော်နေမှမဆုံးရင်တစ်ဖက်က cardiovascular risk တွေကလက်တွေ့ပေါ်မှာများလာတဲ့ခါကျ try စောင့်ကြည့်တော့သူဒီမှာဆိုလို့ရှိရင် rofecoxib နဲ့ naproxen နဲ့ရှင်းကြည့်တဲ့အခါ naproxen က cardiovascular ဟို events ကနေပြီးတော့ rofecoxib ဒီ3ဆထက်ကိုများနေတယ်celecoxib နဲ့ ibuprofen နဲ့ရှင်းပြီးတော့ trial လုပ်တော့လည်းပဲဒီ ibuprofen celecoxib ကသူကဒီ myocardial risk တွေက diclofenac နဲ့ရှင်းအများကြီးတက်နေတာကိုသူတွေ့လာတယ်နောက်တစ်ခါတပြိုင်နက်တည်း run နေတဲ့ APC another COX2 ဖြစ်တဲ့ celecoxib ကိုလည်းပဲဒီ adenoma prevention အတွက် trial လုပ်ပြီးတော့စောင့်ကြည့်တဲ့အခါမှာ study result NT ကိုမသွားဘဲနဲ့ terminate လုပ်ရတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့လုပ်နေစဉ်အတွင်းမှာပဲဒီ celecoxib and the placebo arm တဲ့ cardiovascular events တွေများနေတာတွေ့တဲ့အတွက်ကြောင့်ဒီ trial တွေကearly termination ကိုရောက်သွားတယ်။ဒီပြိုင်နယ်ထဲမှာပဲဒီ APC trial ကပေါ့နော်ဒီ cardiovascular events များတဲ့အတွက်ကြောင့်ဒီပြိုင်နယ်ထဲမှာလုပ်နေတဲ့ဒီ adenoma trial တွေ anti inflammatory trial တွေ breast cancer trial တွေတော်တော်များterminate လုပ်လိုက်ရတယ်။ terminate လုပ်လိုက်ရတယ်နဲ့အဲ့မှာ Alzheimer အတွက်လုပ်တဲ့ trial လေဒီတိုင်းပဲထွက်တယ် celica ဒါပေမဲ့လို့ဒီ trial တွေရဲ့အားနည်းချက်ကဘာလဲဆိုတော့သူတို့ study လုပ်နေတာကဒီ Alzheimer ဆို adenoma ဆိုမှာ study လုပ်နေတယ်ဒီ cardiovascular risk ကို assess လုပ်ဖို့အတွက် design ဆွဲထားတာမဟုတ်ဘဲနဲ့တွေ့တဲ့အတွက်ကြောင့်သူ့ရဲ့ result ကတော့ slightly controversial ဖြစ်တယ်အဲ့တော့တပြိုင်နက်တည်းမှာဒါ celecoxib trial တွေဟိုပါနော် rofecoxib trial တွေ another COX selective အဲ့ချိန်တုန်းကစပေါ်လာတာ lumiracoxib ပေါ့ lumiracoxib ဒီလည်း GI events ဆွဲလျှော့ချဖို့ဆိုပြီးတော့ naproxen နဲ့ ibuprofen နဲ့ head to head သူ target trial ဆိုပြီးတော့ run တဲ့အခါကျတော့ဒီ trial မှာလည်းပဲသူဒီ GI risk ကတော့ naproxen ibuprofen နဲ့ရှင်းလို့ရှိရင်ဒီ COX2 selective တွေက GI risk နည်းသည်ဒါပေမဲ့လို့တစ်ဖက်က cardiovascular risk ကိုကြည့်လိုက်တဲ့အခါကျတော့ cardiovascular risk ကဒီ lumiracoxib ကတိတိသားသားများနေတာကိုတွေ့ရတယ်ပေါ့နော်အဲ့ဒါနဲ့ဒီ drugs ရဲ့ trial တွေကတဖြည်းဖြည်းနဲ့ဟိုဟာဖြစ်လာတာပေါ့နော်ဒီ concern က cardiovascular safety ဆိုပြီးတော့ဖြစ်လာတယ်နောက်2016ကျတော့အမှ celecoxib တခုကျန်တယ်သူကိုဒီ traditional NSAID တွေဖြစ်တဲ့ ibuprofen diclofenac တွေနဲ့တွဲပြီးတော့ celecoxib နဲ့သူတို့ကိုဒီ cardiovascular safety GI safety ဒါတွေစောင့်ကြည့်ဖို့အတွက်3 years trial ဆက်ပြီးတော့ဝင်ကြည့်တဲ့အခါကျတော့ဒီမှာဆိုလို့ရှိရင်သူကပေါ့နော်တိတ်တော့ဒီ study က3 နှစ်လည်းဖြစ်တဲ့အခါကျတော့နောက်တိတ်ပြီးတော့အရင်ကြီးတော့တိတိသားသားတော့မဟုတ်ဘူးတိုးတော့ဟို cardiovascular safety concern လေးတော့နည်းနည်းကြံနေသေးတယ်ပေါ့နော်အဲ့ဒီခါကျတော့ဟိုဟာregistry တွေနဲ့လည်းသူတို့ data registry နဲ့စောင့်ကြည့်ပြီးတော့ NSAID ကိုကြည့်တဲ့အခါမှာဒီမှာဆိုလို့ရှိရင် Danish registry မှာဆိုလို့ရှိရင် NSAID မှာဒီ COX2 selective တွေသုံးလို့ရှိရင်MI myocardial infarction rate တို့ coronary death တို့ပုံများနေတယ်ဆိုပြီးတော့concern တွေတက်လာတယ်အဲ့တော့ meta analysis တွေလုပ်ကြည့်တဲ့အခါကျတော့လေ cardiovascular risk ဒီ celecoxib တို့ဒီ COX2 တွေမှာပုံများနေတယ် naproxen ကတော့ risk အနည်းဆုံးဆိုပြီးတော့ထွက်တဲ့အခါကျတော့COX2 selective ကိုတီးတန့်သွားမယ်ဆိုရင် cardiovascular risk များတယ် traditional COX1 COX2 ပေါ့နော် non selective ဆိုလို့ရှိရင်တော့ဒီမှာဆိုလို့ရှိရင်အရှိအစိမ်းရောင် line လေးပေါ့နော်ဒီဘက်ကCOX1 ကိုပိတ်ထားတာရယ် COX2 ကိုပိတ်ထားတဲ့နှစ်ခုမှာဒီ thrombotic stage နဲ့ anti thrombotic stage နဲ့ pro thrombotic stage နှစ်ခုက balance ဖြစ်နေပြီးတော့တစ်ဖက်တည်းကိုပဲဇောင်းပေးပြီးပိတ်လိုက်ရင်pro thrombotic ကပုံများလာတယ် anti thrombotic ကနည်းသွားပြီးတော့ cardiovascular risk များတယ်ဆိုတဲ့ concept ကို evidence တွေကလည်းလိုက်နေတဲ့အခါမှာတော်တော်လေးconcern ဖြစ်လာတဲ့အခါကျတော့ COX တွေကတော်များများ withdraw လုပ်သွားရတယ်လုပ်သွားရတော့ US မှာဆိုလို့ရှိရင်နောက်ဆုံးသူတို့ပေါ့နော်ခွင့်ပြုလိုက်တာ celecoxib တခုပဲကျန်တော့တဲ့ခါကျဒီ celecoxib ကိုလည်းသူကCOX ထဲမှာထွက်တော့သူဆိုပေမဲ့မထွက်အောင်ပေါ့နော်ထွက်ရမလုံးဝကိုပိတ်လိုက်ရမှာလား COX2 တွေကိုမသုံးရတော့ဘူးလားသုံးရမလားဆိုတာအတွက်2004မှာ FDA review လုပ်တဲ့အချိန်မှာဒီ celecoxib ကနေပြီးတော့ precision trial ဆိုပြီးတော့သူတို့ကဒီ cardiovascular
cardiovascular safety အတွက်ပေါ့နော် trial တခုဟို long term trial တခုကိုသူတို့ design ဆွဲလိုက်တယ်ဒီ trial ဒီ randomized RCT ပဲ patient ကို OARA ပေါ့နော် chronic patient တွေကိုရွေးလိုက်တယ်NSAID လိုနေတဲ့လူတွေကိုပေးတယ် celecoxib ရဲ့ ibuprofen naproxen ဆိုပြီးတော့ 3M နဲ့ enroll လုပ်လိုက်တယ် multi center double blind non inferiority trial run လိုက်တယ်ပေါ့နော်လိုက်တဲ့အခါကျတော့ primary endpoints ကတော့အဓိက cardiovascular safety အတွက် design ဆွဲထားတာstudy period က8 years လောက်ကြာတယ်2006ကနေပြီးတော့2014အထိဒီအတွင်းမှာ enroll လုပ်တဲ့ patients တွေအားလုံးကို median follow up က34 months ဆို nearly 3 နှစ်လောက်ပေါ့နော်3နှစ်လောက်သူတို့လူနာတယောက်ချင်းစီတိုင်းကိုစောင့်ကြည့်တယ် NSAID long term user တွေမှာစောင့်ကြည့်တဲ့အခါမှာအဲ့တော့ဒီ study က long term သွားတဲ့အတွက်ကြောင့် short စာတုန်းကတော့လူနာ3000ကျော်သူကenroll လုပ်တယ်တဖြည်းဖြည်းနဲ့ filter လုပ်ရရင် M တစ်ခုစီမှာလူနာ8000စီပေါ့နော် celecoxib M မှာလူနာ8000စီ ibuprofen မှာလည်း8000 naproxen မှာလည်း8000 enroll လုပ်လိုက်ပြီးတော့ဒီ study ကိုစောင့်ကြည့်တယ်အဲ့တော့ discontinuation ကကြတော့ဂျားထဲမှာမျိုးစုံပေါ့နော် insufficient clinical response ကြောင့် adverse event ကြောင့်discontinue လုပ်သွားတဲ့အခါမှာ M တစ်ခုစီမှာ2000ပတ်စာလဲလောက်ပဲလူနာ2000စီလောက်ပဲကျန်တယ်ပေါ့နော်လေးပုံတပုံလောက်ဟို70% ကျော်လောက်ကို withdraw လုပ်သွားတယ်အဲ့တော့ကျန်တဲ့ patient စီနဲ့သူတို့ဆက်ပြီးတော့ဒီresults တွေကိုanalyze လုပ်လိုက်တဲ့အခါမှာဒီ study ရဲ့ result ကသူက ပေါ့နော် COX-2 selective ပေါ့ COX-2 selective မှာနောက်ဆုံးခွင့်ပြုကြံခဲ့တာ celecoxib ဆိုတော့အဲ့ဒီ celecoxib နဲ့ရှိပြီးသား ibuprofen နဲ့ naproxen နဲ့ကို cardiovascular ပေါ့ဒီ risk ကို compare လုပ်လိုက်တဲ့အခါမှာ celecoxib ဒီမှာဆိုရင် cardiovascular death တို့ MI တို့ stroke တို့မှာဆိုရင် naproxen နဲ့ ibuprofen နဲ့မတိမ်မြင်ပဲရှော့ချတယ်ဆိုပြီးတော့ clinically significant result ရဆိုပြီး result ထွက်လာတယ်GI events ကတော့ celecoxib ကပို့ပြီးတော့ safe ဖြစ်တယ်renal events လည်း celecoxib က slightly ပို့ပြီးတော့ပေါ့နော်safe ဖြစ်တယ် all cause mortality ကတော့ more or less ဒီ 3M လုံးကမတိမ်မြင်ဆိုပြီးတော့သူတို့ analysis ထွက်လာတယ်ဒါပေမဲ့ဒီ trial ကအများကြီးတော့ drawback တော့ရှိတယ်သူက enroll လုပ်ကြတဲ့ကိုက OA patient က 90% ပါပြီး RA က 10% ပဲပါတယ်ဆိုတဲ့သဘော arthritis မှာက OA ရဲ့သဘောက NSAID ဒီ low dose ပဲလို့ရှိတယ် rheumatoid arthritis လို့မျိုးကကြတော့ inflammatory pain စီကသူကမျိုးသဖြင့် higher dose longer duration လို့လေခါကြတော့patient enrollment မှာကိုကလည်း asymmetry ဖြစ်နေတာလေးကတိတ်ပြီးတော့ပေါ့နော်သူရဲ့အားနည်းချက်နောက်တစ်ခုကဒီထည့်လိုက်တဲ့ trial M စီမှာcelecoxib ဒီ low dose ကိုသုံးထားပြီးတော့ naproxen ibuprofen ကိုကြတော့ဒီ 80% of the allowable dose ဒီ maximum allowable dose ဒီ high dose သုံးထားပြီးတော့မှ dose ပေါ့ dosing inequal ဖြစ်နေတယ်အဲ့တော့ NSAID use ကလည်း variable ဖြစ်တယ်အဲ့တော့ long term ဖြစ်တဲ့အတွက်ကြောင့်ဒီ events တွေ settings တွေရှိရတယ်နည်းနည်းလေးဖြစ်တယ်နောက်တစ်ခုကကြတော့ discontinuation rate ကလည်း 70% ကျော်တဲ့အတွက်ကြောင့်တော်တော်လေးကို high discontinuation rate ဖြစ်တယ်အဲ့ခါကျတော့ဒီ on treatment analysis လုပ်တဲ့အခါမှာလည်း limitation လေးတွေရှိတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဒီ COXIP study ကနေဒီ precision trial ကနေပြီးတော့ဘာလို့သူကဖြစ်လိုက်လဲဆိုတော့low dose celecoxib လောက်ကတော့ cardiovascular risk ဒီ existing ရှိပြီးသား non selective တွေနဲ့ပေါ့နော်ပို့ပြီးတော့မဆိုးဘဲနဲ့သုံးလို့ရတယ်ဆိုတဲ့ evidence လေးလောက်ကျန်တဲ့အတွက်ကြောင့်နောက်ဆုံးမှာတော့ celecoxib ဒီthe only approved worldwide ပေါ့နော် drugs အနေနဲ့ကျန်ခဲ့တယ်ဒါပေမဲ့သူ့မှာhigher dose celecoxib အတွက်တော့ data မပါဘူးနောက်ပြီးတော့ဒီ other ပေါ့နော်NSAID စီအားလုံးအကုန်လုံးနဲ့တော့ရှင်းထားတာတော့မဟုတ်ဘူးပေါ့ခါကြတော့ဘာဖြစ်နောက်ဆုံးဒီ COX selective inhibition ကကြတော့higher CVD risk ရှိသေးတယ်ဆိုတဲ့ concern လေးကတော့ကျန်နေသေးတယ် low dose တော့ရင်တော့ရတယ်ဆိုတော့နောက်ဆုံး COX selective ဒီ6ခုရှိတဲ့အထဲမှာဆိုရင် highly selective ဖြစ်တဲ့ Lumira Coxib တို့ Voldi Coxib တို့ Rofi Coxib တို့ကကြတော့ withdrawn လုပ်သွားပြီ2009အရှေ့ပိုင်းမှာကြရပါတော့နောက်ဆုံးမှသုံးနေရတော့ Seli Coxib, Itori Coxib သုံးလို့ရတယ် Pari Coxib ကတော့ပုံမှန်မှာတော့မသုံးဘူးသူတို့မှာတော့ IV IM အနေနဲ့သုံးလို့ရတဲ့အနေနဲ့လည်းရှိသေးတယ်ပြောတယ်အဲ့ဒါတော့ဒီ COX-1 COX-2 ပေါ်မူတည်ပြီးမှနောက်ဆုံးဒီရွေးချယ် choice ရွေးသွားတဲ့ပေါ့နော်ဖြစ်ပြလာတဲ့ဒီeffect တွေပေါ့နောက်တစ်ခုအရေးကြီးတဲ့အချက်ကတော့ဆရာကြီးလေးကဗီဒီယိုလေးနဲ့တောင်ပြပေးပါပြီဒီ aspirin နဲ့ပေးမလားမပေးဘူးလားပေါ့နော်
aspirin နဲ့ပေးမလားဆိုဒီမှာဆိုရင် meta analysis လုပ်ကြည့်ရတဲ့အခါကျတော့ ibuprofen celecoxib ပေါ့နော်နှစ်ခု head to head ရှင်းကြည့်တယ် celecoxib naproxen ဒီခုန precision trial တွေကထပ်ပြီးတော့ sub analysis လုပ်ကြည့်တဲ့အခါမှာnon aspirin user တွေမှာဆိုရင်တော့ celecoxib ဒီနည်းနည်းပို favorable ဖြစ်တယ်ပေါ့နော်ဒါပေမဲ့ aspirin user တွေကြတော့ရောဆိုတော့တိတ်ပြီးတော့မသိမချတဲ့ဘက်ကိုတော့ပိုရောက်တယ်သို့တော့ overall အနေနဲ့ခြုံကြည့်မယ်ဆိုလို့ရှိရင်celecoxib ကတော့ ibuprofen နဲ့ naproxen တက်စာရင် aspirin နဲ့တွဲပေးဖို့တဲ့ပို့ပြီးတော့တင့်တော်တဲ့အချိန်မှာပို့ပြီးတော့safer ဖြစ်တဲ့ option ဖြစ်တယ်လို့တော့ဒီ precision trial ရဲ့ result ကနေသူကကောင်းမှုချက်ချထားတယ်ပေါ့နော် another well known ဟိုပါပေါ့နော်side effects of the non NSAID စီကကြတော့ဗာလဲဆို renal ပေါ့နော် renal side effects another concern အဲ့တော့အခုကျွန်တော်တို့ဟိုဟာလောက်ထားတာ COX 1 COX 2ပေါ်မူတည်ပြီးတော့မှဖြစ်လာတဲ့ major ဒီ pneumatic ကfirst concern က GI second concern က cardiovascular safety အဲ့တော့ third concern ကကြတော့ဒီ kidney ပေါ့နော် kidney နဲ့ပတ်သက်ပြီးတော့ဘာဖြစ်လို့ kidney injury NSAID ရစေလဲဆိုတော့ဒီမှာဆိုလို့ရှိရင် figuratively ဆွဲထားပြီးတဲ့ဒီ renal glomerulonesis မှာဆိုရင် COX 1 COX 2တွေကအဲ့ဒီမှာလည်းရှိတယ်ရှိတဲ့အခါမှာဒီမှာအစိမ်းရောင်လေးနည်းနည်းတော့အယောင်တော့တော်တော်လေးတော့ဟိုဟာဖြစ်နေတယ်တေးတော့တေးနေတယ်ပေါ့နော် glomerular mesangial cells ဆိုဒီ DAT ဆိုပေါ့နော်ဒီဟို collecting DAT ဆိုမှာဆိုလို့ရှိရင်တော့COX 2ကsorry COX 1က mainly express လုပ်တယ်glomerular podocytes တို့ loop of Henle တို့ thick ascending limb တို့မှာကြတော့COX 2ကပို့ပြီးတော့ predominant ဖြစ်တယ်အမဲရောင်နေရာလေးဖြစ်တဲ့ other areas of the renal မှာဆိုလို့ရှိရင်ကြတော့ COX 1 နဲ့ COX 2ရောဒီ enzyme စီကအလုပ်လုပ်နေတယ် renal perfusion အတွက်ဒီ enzyme ဒီ enzyme COX 1 COX 2တွေက prostaglandin နဲ့တွဲပြီးတော့လုပ်ပေးနေတဲ့အခါမှာ NSAID ကဒီ pathway တွေ COX 1 နဲ့ COX 2ကိုတွားပိတ်လိုက်တဲ့အခါကျတော့ဒီrenal protective ဖြစ်တဲ့ homeostatic prostaglandins တွေ synthesis တွေကို disturb လုပ်လိုက်ရင် renal vascular resistance တက်ပြီးတော့ perfusion ကျတယ်renal medullary influx ပေါ့နော် GFR ကျတယ်နောက်တစ်ချက်က salt and water retention တွေတက်ပြီးတဲ့အခါကျတော့ hypertension တွေရတယ် chronic မှာဆိုလို့ရှိရင် chronic kidney disease acute မှာဆိုလို့ရှိရင်ဒီ interstitial ထိတာတို့ပို့ပါပေါ့နော်ဖြစ်တဲ့ခါကျတော့ acute renal shutdown nephrotic syndrome လို့ရတယ်အဲ့တော့ risk အနေနဲ့ကကြတော့သူလည်းပဲ GI risk လို့ပဲဟိုအသက်65နှစ်အထက် renal insufficiency ငကိုရရှိတဲ့ hypertension liver disease heart failure atherosclerosis တွေနဲ့ other diuretics တွေ ACI တွေတုံးနေမယ်ဆိုလို့ရှိရင်အဲ့ချိန်မှာ NSAID တွေဒီ COX 1 or COX 2ပေါ့နော်နှစ်ခုလုံးဒီ renal ပုံမှာတော့ more or less တွားပြီးတော့ affect ပေးတယ်အဲ့တော့ခါကြတော့renal toxicity ကလည်း one of the concern for the COX 1 COX 2ဟိုပါပေါ့နော် inhibition ဖြစ်တယ် another ဟိုကတော့ concern ကတော့ hepatotoxicity ပေါ့ liver ရှိရင် NSAID သုံးမလားဆိုတော့သူကတော့ directly ခုနကတော့ဒီ COX 1 COX 2ရဲ့ direct action တွေကတော့ liver မှာဓာတ်ရိုက်မသွားဘူးဒါကြောင့် NSAID ပေးလို့ liver hepatotoxicity ရှိတာကတော့အသိများတာတော့ NSAID very ဟိုပါပေါ့နော်antiviral အနေနဲ့သုံးတယ် paracetamol ကပဲပို့ပြီးတော့ဒီ liver toxicity များပေမဲ့NSAID အနေနဲ့ကျတော့ uncommon ဖြစ်တယ် liver impair ဖြစ်တာ mildly ပဲဖြစ်တယ် hepatotoxicity ရှားတယ်ဖြစ်ခဲ့ရင်သူက dose related ဟိုဟာ duration related မဟုတ်ဘဲနဲ့ idiosyncratic နဲ့တော့ reaction တွေရတတ်တယ် celecoxib ဆိုရင် idiosyncratic reaction ရခဲ့ရင် very fatal အဆစ်ထိတောင်ရတယ်ပြောတယ် ibuprofen ကတော့ rare ဖြစ်တယ် naproxen ketoprofen rare ဖြစ်တယ်ပေါ့နော် aspirin လည်း rare ဖြစ်တယ်ဒါပေမဲ့တခါလေ aspirin နဲ့လည်းပဲ liver intrinsic toxicity ဒါတွေကတော့ idiosyncratic နဲ့တွားတယ်ဒီပါပေါ့နော် concern ပေါ့အဲ့တော့အခုဆိုလို့ရှိရင်ဒီ major concern with the COX 1 COX 2 reaction တော့ပြန်မှာ summarize လေးပြန်ပြီးတော့ချုပ်ပြရလို့ရှိရင် major ကတော့ COX 1 နဲ့တက်ကသွားတာက GI ကို protection သွားတယ် COX 2ကကြတော့ဒီ inflammation နဲ့ဟိုပေါ့နော်ဒီ platelet aggregation ကိုသွားတဲ့အခါကျတော့ဒီနှစ်ခုကိုပိတ်လိုက်တဲ့အခါမှာ non selective တွေပိတ်လို့ရှိရင် COX 1 bag ကိုပိတ်တာပါတဲ့အတွက်ကြောင့် GI risk များတယ်COX 1 မပါစေခြင်းလို့ COX 2 selective ကိုရွေးလိုက်ရင်တခါ CVD risk ကတက်သွားတယ်အဲ့တော့ NSAID ရွေးတဲ့အခါမှာ GI risk ရွေးမလား CVD risk ရွေးမလားဆိုတဲ့ arm နှစ်ခုရတယ်အဲ့တော့အဲ့ခါမှာ GI risk ချဖို့အတွက်ဆိုရင်တော့ဘယ်လိုယူသင့်လဲ Medic choice of NSAID risk နဲ့တာကိုယူပေါ့နော်အဲ့မှာ ibuprofen ပါတယ် diclofenac ပါတယ် aceclofenac ပါတယ် COX 2 selective တွေပါတယ် high risk တွေဖြစ်တဲ့ paroxycan တို့ bupropion တို့တော့တက်နိုင်ဆုံး short ရွေးပေါ့နော်နောက် duration ကိုတိုးနိုင်သမျှတိုးပေး
dose ကိုနည်းနိုင်များနည်းနည်းပေးပေါ့အဲ့မှာဆို ibuprofen ဆိုလို့ရှိရင် less than 1.6 gram DDS ပေးရင် low risk ဖြစ်သွားတယ် dose များလေးပိုတက်လေးတွေပေါ့နောက်တစ်ခုကကျ duration က first 3 to 6 months တွင်မှာ GI risk ကအများဆုံးဖြစ်တယ်အဲ့ဒီချိန်အတွင်းမှာအဲ့ဒါကြောင့်တိုးနိုင်သမျှတူပေးနည်းနိုင်သမျှနည်းနည်းပေးပေါ့နောက်တစ်တိတ် risk များနေရင် acid reducer နဲ့ကို therapy ပေးနောက်တစ်ခုက cytotoxic နဲ့တွဲပြီးတော့ပေးလို့ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် dose related GI risk တွေပေါ့အဲ့မှာဆို ibuprofen ဆို less than 1.6 ဆိုရင် very low risk GI risk ထဲမှာပါတယ် celecoxib ဆိုရင် 200 mg ဆိုရင် low risk ထဲမှာပါတယ် higher dose တွေကတော့ high risk GI risk သွားတဲ့အတွက်ကြောင့်အဲ့တော့ဒီ GI risk နဲ့ CVD risk ကိုဟိုလုပ်မယ်ဆိုလို့ရှိရင်ဒါလေးကတော့ပြန်ပြီး refresh ပြန်လုပ်တာပါအဲ့တော့ NSAID တွေရွေးတော့မယ်ဆိုလို့ရှိရင်cardiovascular risk လည်းနေတယ် GI risk လည်းနေတယ်ဆိုရင် any choice သုံးလို့ရမယ် cardiovascular risk က high ဖြစ်နေပြီးတော့ GI risk ကလည်း high ဖြစ်နေတယ်ဆိုရင်တော့ NSAID ကိုတစ်ခုလုံးရှောင်တာအကောင်းဆုံးရှောင်မရရင် COX-2 ကိုရွေးလို့ရတယ် lowest dose နဲ့ရွေးပြီးသုံးရင်ရတယ်ပေါ့နော်အကယ်၍ GI risk ကများနေတယ်ဆိုလို့ရှိရင်တော့သူကဒီ PPI တို့ misoprostol တို့နဲ့တွဲသုံး celecoxib လို့ပို့ပြီးတော့ရွေးတာကိုပို့ recommend လုပ်တယ်ပေါ့နော်နောက်တစ်ချက်ကကြတော့ CKD ပေါ့renal ကလည်းဒီ NSAID CKD ကလည်းဒါဟို major concern ပဲဖြစ်ခဲ့တဲ့အခါကျတော့ရိုးရိုးဟိုတွေမှာဆိုရင်တော့ CKD သမားတွေမှာကြတော့ WHO pain letter ကိုတည်ထားပြီးတော့မှ choice ကိုလည်းပြန်ရွေးတင်တယ် pain က severity က mild နဲ့လာတဲ့လား moderate နဲ့လား severe ဖြစ်တာပေါ့လားမသိဘူး mind ဆိုလို့ရှိရင်တော့အတက်နိုင်ဆုံး local appointment လောက်ကိုလူမရရင် cost ကိုနည်းနည်းနဲ့တူတူပဲပေးအဲ့ထက်မှရွေးတင်တာတော့သူက sulindac or salicylate ကိုရွေးလို့ရတယ်လို့ပြောတယ်ဘာဖြစ်လဲဆိုတော့သူက renal prostaglandin ပေါ်မှာ selective sparing effect ရှိတဲ့အတွက်ကြောင့်ပေါ့နော်နောက် other ဒီ renal ထိစေမဲ့ဆေးတွေနဲ့တွဲပေးရင်တက်နိုင်ဆုံးရှောင်ပြီးပေးပေါ့နော်မရရင်တော့ OPS ဘက်ကို CKD patient စီမှာဆိုရင်တော့ NSAID group အစား tramadol တို့ codeine တို့ဘက်ကိုပို့ပြီးတော့သုံး patch တွေသုံးလို့ရတယ်ပေါ့နော်ဒါကတော့ CKD မှာဆိုရင်တော့ဘယ်လို choice လုပ်မလဲပေါ့အဲ့တော့နောက်ဆုံး overall ပြန်ခြုံလိုက်ရရင်တော့ NSAID သုံးမယ်ဆိုရင် GI risk ကိုလည်းဟိုစဉ်းစားရမယ် cardiovascular risk ကိုလည်းစဉ်းစားရမယ် renal risk ကိုလည်းစဉ်းစားပြီးတော့မှ patient ရဲ့ other factors တွေနဲ့တွားပြီး total pain အနေနဲ့ပေါ့နော်စနစ်တကျရွေးပြီးတော့မှmanage လုပ်တင်ပါတယ်လို့summarize လုပ်ချင်ပါတယ်ဒီကဒါလေးကတော့ကျွန်မဒီနေ့ရဲ့ဆွေးနွေးမှုလေးအဆုံးပါပဲအားလုံးပဲတွေးစရာလေးတွေရမယ်လို့ပြောလိုက်ပါတယ်ယခုလိုဟောပြောပေးပါတော့မမဒေါက်တာခင်သူစာဝင်းအားကျေးဇူးအထူးတင်ရှိပါတယ်ရှင်ယခုဆိုရင်မေးခွန်းများမေးမြန်းမိအစီအစဉ်ဖြစ်ပြီးဆရာကြီးတို့နှင့်ဆရာမကြီးမှမေးခွန်းများကိုဖြေကြားပေးသွားမှာဖြစ်ပါတယ်ရှင်ကိုယ်တိုင်လည်းမေးနိုင်တယ်နော်လက်လေးထောင်ပြီးတော့မေးပေါ့ဟို Q&A box ထဲမှာလည်းရိုက်ပြီးတော့မေးလို့ရတယ်သုံးခုတော့ရအောင်နော်ခုကတော့head to head study ပြမှာပေါ့နော် comparative study with NSAID with purifen in the acute pain and post-operative pain ကြောင်းမြင်တော့များဖြေမလားသူက acute pain မှာတဲ့ purifen နဲ့ဒီမိဟာနဲ့ comparative လောက်တာရှိတာအခုချိန်ထိတော့ purifen ဒီ ibuprofen အနေနဲ့ study လုပ်ထားတာတွေတော့အများကြီးရှိတယ်ပေါ့လေ purifen အနေနဲ့ purifen အနေနဲ့ other NSAID အနေနဲ့ comparative study လုပ်တာတော့ကျွန်တော်မတွေ့သေးဘူးဆိုပေမဲ့ကုမ္ပဏီကိုတော့တစ်ချက်ကျွန်တော်ပဲပြန်မေးရမယ်ပေါ့အဲ့ဒီ study design တွေကို purifen အနေနဲ့ရှိသလားเนาะ NSAID နဲ့တွဲပြီးသုံးတာရှိသလားလို့ကျွန်တော်ရဲ့ personal experience comparative study အနေနဲ့เนาะသူကဒီ selected non selected inhibitor ဖြစ်တဲ့အတွက်ကြောင့် purifen သုံးတဲ့သူနဲ့ NSAID သုံးတဲ့သူနဲ့တွဲပြီးကြည့်တဲ့အခါမှာ NSAID နဲ့ဆိုတော့ cardiovascular side effect တို့ GI side effect တို့ဖြစ်ထားမှုတဲ့လူတွေနဲ့ဒါမှမဟုတ် response မလာတဲ့လူတွေမှာ purifen ကို
with the protective pain diary ရော analgesic diary ရော pain diary ရောတခြားပြီးရှင်းကြည့်လိုက်တဲ့အခါမှာလောလောဆယ်တော့ purification သုံးတဲ့လူတွေရဲ့ response တွေနဲ့သူတို့ရဲ့ compliance တွေနော်သူတို့ရဲ့ response တွေကနည်းနည်းလေးပိုကောင်းတာတော့တွေ့ရတယ်ဒါနဲ့ nothing different မှာတိတ်အများကြီးတော့ကွာတာမတွေ့ဘူး scientific study မဟုတ်တဲ့အတွက်ကြောင့်ဒါနဲ့တကယ် scientific study မှာအခု description ကလည်းပေါ်လာတာမကြသေးဘူးဆိုတော့ယူရီးယားမှာတော့ဒီ dexkitoprofen နဲ့ပတ်သက်လို့လောင်းစီခဏခဏလုပ်တယ်ပိန်းဟွန်းနေမှာလုပ်တဲ့အခါမှာ dexkitoprofen နဲ့ other NSAID study လုပ်ထားတဲ့အဲမှာသူ့မှာနော် preferentially indication ပို့ပြီးကောင်းပြီးတော့ acute pain မှာသူ့ရဲ့ intensity reduction ကတိတိကျကျကြီးပိုကောင်းတယ် patient preference နဲ့ patient compliance ပိုကောင်းတာတွေတော့သူများ study တွေကိုကျွန်တော်နားထောင်ခဲ့ဘူးတဲ့အခါမှာတွေ့ရဒါနဲ့ purification except တော့ကျွန်တော်မသိသေးဘူးခုချိန်ထိလေဟုတ်ပါနော်ဒါလည်းပြန်ကြည့်လိုက်တော့ဟိုလူမျိုး conclude လုပ်ရပါလေdex ibuprofen ဆိုတာက racemo ibuprofen ကိုဖယ်ထုတ်တာပေါ့နော် ဖယ်ထုတ်တာ ibuprofen ကနှစ်ခုပါတာပေါ့ဟိုတခြားကတော့ pure ibuprofen လို့ခေါ်တယ် dex portion ပေါ့တစ်ဖက်ကတော့ racemo portion ပေါ့အဲ့ portion ကတော့ side effect များအဲ့တော့ကောင်းတဲ့ဓာလေးပဲခြံထားပြီးတော့မကောင်းတဲ့ဘိုင်းကိုစစ်ထုတ်လိုက်တယ်မကောင်းတဲ့ဘိုင်းကိုဖယ်ထုတ်လိုက်ပြီးတော့ကောင်းတဲ့ဓာလေးပဲခြံထားမယ်ဆိုရင်သူ့ potency ဘိုင်းကနဲ့ usefulness ကတော့တူတူပဲပါ side effect ကနေတော့ပူကောင်းတာကသူကဒိုးဆိုနည်းနည်းပူတင်လို့ရတယ်ပေါ့နော်အဲ့တော့ပူတင်လို့ရဆိုတော့သူရဲ့300က ibuprofen 600နဲ့သွားတူတယ်ပေါ့ရှိတဲ့အခါမှာသူကပူပြီးတော့မှ energetic ဘက်ကပူကောင်းတယ်အဲ့တော့အများပြ study တွေက ibuprofen နဲ့လုပ်တာတွေဆိုလို့ရှိရင် dex ibuprofen ကသူ့ထက်တော့နည်းနည်းပူတာမယ်လို့ indirectly conclusion ဆွဲလို့ရတယ်နော်ဒီမှာတော့သူတို့လုပ်တဲ့ထဲမှာတော့ဟို ibuprofen 600တဲ့ဟို dex ibuprofen 300ကသွားတူတာပေါ့နော်ပြလိုက်လို့ရှိရင်သူကကောင်းတယ်ပေါ့နော်ဒီမှာတိတ်မထူးလို့တော့400နဲ့ဆိုရင်တော့ဟိုကနေက dexlofenac နဲ့တိတ်မထူး50နဲ့တိတ်မကွာဘူးပေါ့နော်100နဲ့လည်းတိတ်မကွာဟုတ်600ကတော့လည်းပိုကောင်းတယ်ဆိုတော့အခု dex ibuprofen က300က ibuprofen 600နဲ့သွားတူမယ်ဆိုရင်လည်းပိုတာတယ်ဒီမှာလည်း ibuprofen နဲ့ dexlofenac ကိုသူတို့ရှင်းထားရရှိတယ်အဲ့မှာကြည့်လိုက်လို့ရှိရင် ibuprofen better than dexlofenac ဆိုပြီးတော့pre or post op မှာသုံးနိုင်တယ်အဲ့လေခုနကဇမားကြီးပြောမယ်လို့ပြောပြီးတော့မပြောဖြစ်တယ်လားမသိနော်ဒီ NSAID ကသုံးတဲ့အချိန်ပေါ်လဲမှုတည်တယ်ဒီ pain part တွေမှာsensitization လို့ပြောတဲ့အခါမှာခုနက cardiac မှာတော့ပြောသွားတယ်ဒီတယောက်ကပိတ်ထားပြီနောက်တစ်ယောက်ကထပ်ပိတ်ဖို့ဝင် test လုပ်လို့ရတယ်ပေါ့သူကအရင်ပေးရအဲ့လိုပဲဒီ pain receptor တွေမှာခန္ဓာကိုယ်တွေကထွက်နေတဲ့ substance P လို့ပါဘူးပေါ့နော်အဲ့ဒါတွေကခွဲလိုက်လို့ substance P တွေထွက်လာပြီး prostaglandin တွေထွက်လာပြီးတော့ pain receptor ကတ်ပြီးပြီဆိုရင်နောက်တစ်ခုကလာပြီးတော့အဲ့နေရာကိုကတ်ဖို့ကခက်သွားပြီခက်သွားတဲ့အခါမှာ high dose လို့မှရအဲ့တော့ဒီ NSAID ကိုကြိုပြီးတော့မှပေးထားလိုက်လို့ရှိရင် prostaglandin receptor တွေမှာ NSAID ကပိတ်ထားတယ်ပိတ်ထားလိုက်ပြီဆိုရင်ခွဲလိုက်လို့စိတ်လိုက်လို့ trauma ရလို့ trauma ကတော့ကိုကကြိုမသိတော့ကြိုပြီးလို့မရခွဲတာစိတ်တာကကိုက plan လုပ်ထားတယ်ဆိုတော့ကြိုပြီးတော့ပေးထားလိုက်ရပေးထားရင် receptor မှာသူကဒီ prostaglandin blocker ပိတ်ထားပြီလို့ရှိရင်တကယ်ပိန်းကြောင်ထွက်လာတဲ့ prostaglandin လာတဲ့အခါမှာ attach လုပ်လို့မရတော့တဲ့အခါကျတော့သူက dose နည်းနဲ့သူကကြိုပိတ်ထားလို့ရှိရင်နေရာဥထားတယ်အဲ့ဆိုလို့ရှိရင် OP တောင်ဆိုပဲနဲ့ရတယ်လို့ဆိုတော့ timing လည်းပူကြပါနော်IV ပေးမယ်ဆိုလို့ရှိရင်တော့ပုံမြန်တယ်အဲ့ထက်မှ ibuprofen နဲ့ dexlofenac ကိုရှင်းလိုက်လို့ရှိရင်ဒါ group 1က ibuprofen group ပေါ့လေသူကပိုကောင်းတယ်လို့လည်းတွေ့တာရှိတယ်ဒါကတော့ Cochrane library ကတော့ဒါပြန်ပြီးတော့ review လုပ်တာအားလုံးဆိုတာ dex ibuprofen နဲ့ ibuprofen နဲ့ရှင်းကြည့်တာပေါ့နော်ဒါကတော့ခုနပြောလို့ပဲ dex ibuprofen က ibuprofen နဲ့နှစ်ဆပို့ပြီးတော့သူကပိုးနဲ့ပို့ဖြစ်လာတယ်ပေါ့ရှိတာပို့ဖြစ်လာသူသုံးရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော် racemo group ကိုဖြုတ်ထားတယ်ပေါ့ဒီမှာတစ်ခုရှိတာကဒီမြန် acute pain မှာကျတော့မြန်လေး effect ရဖို့ရည်ကြည်တယ် chronic pain ကျတော့ကြာလေး effect ရဖို့ရည်ကြည်တယ်အဲ့ဒီနှစ်ခုကလည်းမတူဘူးအဲကြောင့်ကျွန်တော်ရွေးတဲ့ခါကျတော့ဒီ chronic pain သွားတဲ့ခါကျတော့ whole day control ရမယ့်ဟာမျိုး long acting ဟာတွေအောင်တယ်ဒါပေမဲ့ acute pain ကျတော့ rapid onset ဒါပေမဲ့တစ်ခုရှိတာ rapid onset ဖြစ်လိုက်လေသူ့အရှင်တူသွားလေပဲဖြစ်အဲ့တော့ ibuprofen ရဲ့ action တွေကသူက4 to 6 hour ပဲရှိတာdex ibuprofen လို့တော့လေ4 to 6 hour ဒါပေမဲ့ဘာပူလာလဲဆိုတော့ onset ကနည်းနည်းပိုများတယ်30 minutes နဲ့သူ onset ရအဲ့တော့ dex ibuprofen သုံးလိုက်တဲ့အခါမှာသူကonset ကနည်းနည်းမြန်တယ်
duration ကတော့ main duration ကတော့သူက6 hour လောက်တော့ခံနေအဲကြောင့်သူကပြန် repeat လုပ်ဖို့လိုတာပါ remedication time လို့ခေါ်တယ်နားလာပြီဆိုရင်ထပ်ပေးရတဲ့အတိုင်းဟာ6 နိုင်လောက်သူပြန်ပေးရတယ်ဟိုတစ်ခါကdiclofenac လည်းတူတာပဲဒါပေမဲ့နောက်ပိုင်းသူ့ကိုရှည်လာအောင်ဆိုလို့ရှိရင် aceclofenac တို့နောက် idodol လည်းတူတာရတော့ဟို duration ရှည်လာပါ duration ရှည်လာတော့ onset ကနှီးသွားပြန်အဲ့တော့ acute pain မှာ choice တစ်မျိုး chronic pain မှာ choice တစ်မျိုးနော်အဲ့ဒါလေးမတူဘူးအဲ့လေးပြဥပမာပေါ်လာပြီပေါ်တယ်နောက်မေကုန်းကမေကုန်းနေများလာနော် effect of celecoxib on heart failure နော်အဲ့ဒါက2မျိုးသွားတာပေါ့နော်ခုနကဇမိုင်းတို့ကင်ဆာဝင်နဲ့ပြသွားတယ် kidney မှာသူက tube မှာတစ်ခုနောက်ပြီးတော့ glomerulus မှာတစ်ခုနှစ်နေရာမှာcelecoxib ဟို prostaglandin effect ကမတူဒီ tube မှာကျတော့ COX-2 ကများတယ်ဒီ glomerulus မှာကျတော့ COX-1 ကများတယ်သူက flow ကိုထိန်းတာနော်တစ်ခုကကျတော့ resorption ကိုထိန်းတာအဲ့ COX-2 တွေပေးလိုက်လို့ရှိရင် celecoxib က COX-2 ကိုပို့ပြီးတာများတော့ဒီ resorption ငါပို့ပြီးတော့ဒုက္ခပေးတယ် salt and water retention ကိုပို့များစီတော့အဲ့မှာ heart failure ကိုတန်းဖြစ်တာအဲ့တော့စာရင်းမဟုတ်လက်တွေ့ဝန်ထမ်းတာပြီးတယ်နော်ဟို heart failure ရှိတယ် celecoxib ပေးလိုက်တယ်ခဏနေ failure နဲ့ကိုကြွလာတယ်နော်အဲ့တော့hypertension ရှိတယ် celecoxib ပေးလိုက်တယ်ခဏနေ hypertension ကြွအဲ့ဒါတွေမြင်ကြတော့ခဏကလို့ ibuprofen လိုမျိုးဟို COX-1 COX-2 balance တယ်ပို့ပြီးတော့ကောင်းတယ်အဲ့ဒါက celecoxib နဲ့ heart failure ပေါ့နော်ရူမာလီယာဖို့ကတော့ကျွန်တော်တို့တော့သိတော့ဒုံကြတိုင်းသေးသဘောမျိုးဖြစ်တာပေါ့။ကြောက်မြင့်တော်မြန်တုံးတာမြင်။ Romalia food နဲ့ပတ်သက်ပြီးတော့ ကကူမာ ကျွန်တော်ဒီ COX ဟိုပါပေါ့နော်ဒီ COX-1 COX-2 inhibition တွေကိုလိုက်ပြီးတော့ paper တွေရှာတဲ့အခါမှာအခုနောက်ပိုင်းမှာဒီသူကလည်းဘာလို့ခေါ်ဆို natural COX inhibitors COX-2 inhibitors တို့အဲ့ဒါမျိုးတွေကိုထပ်ပြီးတော့တွေးလာပြီးတော့ဒီ role တွေကိုစိတ်ဝင်စားလာတဲ့ paper တွေများတယ်အဲ့မှာဆိုရင် curcumin တွေပါတယ် boswellia တွေပါတယ်အဲ့တော့ဒီ Romalia food ကလည်းဒီ herbal medicine နဲ့သုံးထားတဲ့အတွက်ကြောင့်ဟိုဘာမလဲဆိုတော့သူတို့ကတော့ဟိုဒီလုံးဝ pure extract ဖြစ်တဲ့ဒီ NSAID ဟိုဟာကြီးတွေထည့်စားလို့ရှိရင်တော့နည်းပျော့တယ်လို့ပြောလို့ရမှာပေါ့နော်ကျွန်တော်တို့တော့တိတ်တော့မသုံးဖြစ်ဘူးသို့တော့သုံးလို့ရလားဆိုရင်တော့ဟိုတိုင်းနာတစ်ခုကြီးတော့သုံးလို့ရတယ်ပေါ့နော်ဟို ito အဲ့ဒါတစ်ခုလက်တွေ့ရတော့ဆရာကြီးဟိုဟာရှင်းကျွန်တော် personal experience တော့ Romalia 4 နဲ့ Flexophytol ပေါ့ liquidized extract နဲ့ကို NSAID induce complication တွေရှိတဲ့လူတွေမှာ SA adjuvant အနေနဲ့သုံးတယ် plus OA ရဲ့ bioactive drugs တွေနဲ့တွဲသုံးတာပေါ့နိ glucosamine contraction ပဲဖြစ်ဖြစ်เนาะအဲ့လိုမျိုးနဲ့တွဲပြီးသုံးနေရှင် I never use အဲ့ Romalia 4 နဲ့ NSAID နဲ့တော့တွဲမသုံးတော့ကိုယ်က NSAID ရဲ့ induce side effect တွေရှိနေတယ်တော့ Romalia 4 Flexophytol နဲ့ bioactive glucosamine group တွေနဲ့တွဲပြီးသုံးတဲ့အခါမှာ scientific study မလုပ်ထားတဲ့ပြင်တော့လေ patient တွေရဲ့ cohesiveness နဲ့ tolerability ကတော့တော်တော်ကောင်းလာတာတွေ့ရတယ်လေတော်တော်ကောင်းလာတာတွေ့ရတယ်နောက်ပြီးတော့ဟို NSAID နဲ့ related side effect တွေလည်းမရှိတော့ကျွန်တော် long term use ပေါ့နော် long term use သုံးလို့ရတာကိုတွေ့ရတာပေါ့လေ NSAID နဲ့တော့ကျွန်တော်တွဲသုံးလို့မရှိဘူးHow long Idodol be given? Well, which NSAID is the best of choice for pregnancy? Best of choice for pregnancy. Yellow pure caddet. Pure caddet zoom who are not buying water, but the first one was Tamara Bezima Gong. Who NCC to Jajaga. Patent data I do so big wine and count. After 20 weeks, my leg don't out. I didn't go out. I mean, but don't make short down with don't make solution. Every year, no, and like the room or the browsing there, ibuprofen low soup. I didn't go there cool don't matter. So, then I do to mention look out. Don't make it don't want to know. I mean, fast payment are we can need them to never. We don't say, but when you marry, don't know about it. Perioperative, don't know, see there. There are perioperative pain in a perivadama, don't know, don't know.
if there any drug safe or GI cardiac and renal သုံးခုလုံးဖြစ်တဲ့စီတော့မရှိဘူးပေါ့နော်အကုန်လုံးကတော့ side effect ရှိတာပဲဟိုလူနာကြီးပြောရင်လည်းအမြဲပြန်ပြောလို့ရှိတယ်ရေတောင်မှများများတောက်ရင် side effect ရှိတယ်ဖိုက်ပွားမယ်ပြုတ်မယ်အံမယ်အဲ့တော့ဘယ်စီမှတော့စေမဖြစ်ဘူးအဲကြောင့်သူခုနကပြောဇာတ်လေးရှိတယ် GI risk နဲ့ cardiac risk နဲ့နှစ်ခုကိုကြည့်ပြီးတော့မှ GI risk ကများလို့ရှိရင်cox တွေကိုများများသုံး cardiac risk ကများလို့ရှိရင် cox 1တွေကိုများများသုံးဒါပေမဲ့လိုအပ်လို့ရှိရင် PPI လေးထည့်သုံးပေါ့နော်၎င်းနေလည်းသိပြအောင်ဆိုပြီးတော့မှ PPI နဲ့ cox နဲ့တွဲသုံးလို့ရှိရင်လည်း renal side effect က PPI လည်း renal side effect ရှိတယ်နော်အဲကြောင့်ဟို NSAID တဲ့သိဖြစ်လားမဖြစ်ဘူးအဲဒါဆို PPI လေးကတော့သိဖြစ်လား PPI လည်းသိမဖြစ်ဘူးသူလည်း side effect တွေရှိတယ် liver side effect လည်းရှိတယ် renal side effect လည်းရှိတယ် cardiac side effect လည်းရှိတာနော်အဲတော့သူကကွာကွယ်သေးဆိုပြီးတော့ကြောက်သုံးတော့လေပို့ပြီးတော့ side effect ကများလိုက်တယ်ခဏတွေ့ပါအဲဒါကြောင့်ဟိုသိရတော့မရှိဘူးရှင်းချိန်ပြီးတော့သုံးအောင်နော် accompanied ethylene oxidase inhibitor in treatment of gouty arthritis ဒါကလည်းပြောဆိုရဲ asthma အထမှာဆိုလို့ဆိုတော့ NSAID ကိုသုံးလို့ရှိရင်ဖြစ်ပါမလားဘယ်ဟာသုံးမလဲတဲ့ဒါဆရာမကြီးတို့ခင်ဗျားတို့ပါ ethylene oxidase inhibitor ကောက်မှာတော့ဗျာနော်ဟုတ်တယ် Illupurinol တို့ဟိုကနေ တွဲသုံးလို့ရပါတယ်ဒါ ဆက်လို့နဲ့သုံးတာဒါအတွဲသုံးအောင်ပေါ့နော် ကျွန်တော်တို့ဟိုကောက်ဟိုမှာလဲ CME မှာလဲပြောပါတယ်ဒါမဖြစ်မနေအစောပိုင်းearly initiations of ဒီ xanthine oxidase inhibitors တွေမှာ NSAID နဲ့တွဲပြီးတော့ prophylactic use အနေနဲ့သုံးဖို့လိုပါတယ်သုံးလို့လည်းရပါတယ် နော်ဆရာမပြောပါလေဒီတူလို့လဲတွေ့ပါ ဤတိုဒိုးလက်ကိုဟုတ်ကျွန်တော်ဒန်းနဲ့ထည့်လိုက်ဟိုကဤတိုဒိုးလက်ကိုဘယ်လောက်ကြာပေးတင်လဲလို့မေးထားပါတယ်ဆရာ active peptic ulcer suffering from acute gouty arthritis and ischemic heart disease လည်းရှိတယ်ဘယ်ဟာသုံးမလဲဆိုနော်အဲကြောင့်ဟို active peptic ulcer ဆိုတာကနော်ဇာတ်မှကြည့်လိုက်လို့ရှိရင်ကျမမှာအဆိုင်ရှိတယ်ဆိုတာရင်လည်းမပြီးသေးဘူးဆိုင်ကိုသူကနှစ်ခုခွဲထားတာပေါ့နော်အဲ့တော့ပေါက်သွားတဲ့ဟာမျိုးလားတွေးထွက်တဲ့ဟာမျိုးလားနာယုံမဲနာတာလားပေါ့နော်အဲ့ဒါလည်းရှိတယ်ပြီးတော့ duration ကအဲ့ဒါက9နှစ်အတွင်းဟုတ်လားမဟုတ်လားပေါ့နော်အဲ့သူကမေးကြည့်လိုက်တော့အရင်တုန်းကအဆိုင်ပေါက်ဘူးတယ်ကျွန်မဘာမှမတောက်ဘူးမေးကြတော့ငငယ်တုန်းကလွန်ခဲ့တဲ့10နှစ်ကသူလွန်ခဲ့တဲ့10နှစ်ကအဆိုင်ပေါက်ဘူးတာတော့အခုကတော့မဆိုင်တော့ဘူးလေဒါကကျက်သွားပြီပေါ့နော်အဲ့ဒါပြန်ပြီးတော့ဖြစ်တော့ဖြစ်မဲ့လူတယောက်လိုပဲခုလိုရတယ်သူပြင် under 65ဆိုလို့ရှိရင်အဆိုင်ရှိတယ်ဆိုတာကဘယ်လောက်အဆိုင်ရှိတာတော့ဘယ်လောက် active ဖြစ်တာတော့ဒါကိုမေးကြအောင်နော် bleeding ရှိနေသလားလောစင်ပေါက်ဘူးတာလားဒီ6လလောက်တွင်ခွဲစိတ်ဘူးတာလားဒါလေးအဲ့ဒါမဟုတ်ဘူးဆိုရင်တော့ပြီးလို့ရတယ်နော်ဂေါတိ arthritis ကတော့ဘာမှလူရွေးချယ်မှုပြောင်းကြမရှိဘူးဂေါတိ arthritis ရဲ့ pain killer ကတော့ cox ကိုကြိုက်တာပြီးလို့ရတယ်နော် ischemic heart disease ရှိတယ်ဆိုရင်တော့ ischemic heart disease ရှိတယ်ဆိုတာလည်းချင်းရုံရတယ်ဗမာပြည်ရဲ့ဒီမှာနှလုံးရောဂါရှိတယ်ဆိုရင်ဘာမှမသိဘူးနော်စကားအနေနဲ့ရင်လေးတုံနာနဲ့ဒီမှာနှလုံးရောဂါရှိတယ်ပြောလို့ရတယ်ရှိတယ်အဲ့ဒါဘလောက်မှန်လဲစီးကြိုတော့မှမသိကြဘူးဟို confirm လုပ်ကြစီးကြိုရှိတယ်ဆိုတာပါလေ HB1C တိုင်းမှုတာလားဒါမှမဟုတ်ချင်းလဲစီးအများကြီးပေါက်လို့စီးကြိုရှိတယ်ဆိုပြီးတော့မှတိုင်းရင်းစီးကပြောကြတာလားအဲဒါမှမဟုတ်ချင်းလဲအမေမှာစီးကြိုရှိလို့ကိုယ့်ဟာကိုယ်စီးကြိုရှိနေတယ်အဲ့လိုလည်းရှိတယ်အဲ့လိုပဲနှလုံးရောဂါရှိတယ်ပြောတိုင်းလဲအိပ်မရောအောင်ခုနှလုံးရောဂါရှိတယ်ဆိုတာတကယ်ပဲ stress လုပ်ဘူးတာလားဒါမှမဟုတ်ချင်းလဲ angiogram လုပ်ဘူးတာလားအဲ့ဒါကလက်ကလေးတုံတော့နှလုံးရောဂါကြည့်ပြီးပြောတယ်အဲ့ဒါနဲ့ဒီဘက်ကဈေးမပေးရဘဲနဲ့ဆိုချင်းရနိုင်တဲ့ benefit ကလွတ်သွားမှာလဲဆိုတာနော်လူနာကိုတေချာ access လုပ်ဖို့တော့လိုပါတယ်တကယ်လဲ ischemic heart ကလည်းရှိတယ်တေချာတယ်သူရင်းကတော့ post infarct ဖြစ်တယ်ဆိုလို့ရှိရင်ဟိုအဲ့မှာ cox 1ကိုပြောခြင်းတယ်ဒါပေမဲ့တစ်ဖက်ကပြဿနာကအဲ့လိုလူမျိုးတွေက ischemic heart disease လည်းဖြစ်ဘူးတယ် event လည်းရှိဘူးတယ်ဆိုရင် aspirin က life long တောက်နိုင်များတယ် aspirin life long တောက်နေတဲ့လူမှာသွားပြီးတော့မှ cox 1ပေးပြရင်တစ်ဖက်ကမရပြန်ဘူးလို့လည်းဖြစ်တယ်နော်အဲ့တော့ဒါလေးတွေကဟိုနည်းနည်းပို့ပြီးချင်းချင်းမှုတော့လူတာပေါ့နော်သိချင်းစကားတခုတည်းနဲ့ယူမမရဘူးသူဘာဆေးတွေတောက်နေတဲ့ drug interaction လည်းပြန်ကြည့်ရ ischemic heart တွေဘာတွေတောက်နေလဲအဲ့ပုံမတီတော့မှကိုယ်ကြည့်ရမှာဖြစ်ပါတယ်မာလည်းမိတာကခုနပြောတဲ့ပါနော် NSAID နဲ့ PPI နဲ့ interstitial nephritis နဲ့ကိုဖြစ်သလားတော့ဟုတ်တယ်နော်အဲ့ဒါပြောတာ PPI ပေးတိုင်းလည်းကောင်းတာမဟုတ်ဘူးဟို GI ကိုတော့ protect လုပ်တယ်လို့ထင်တယ်ဒါပေမဲ့ renal မှာသွားပြီးတော့ interstitial nephritis ကပိုဖြစ်ပါတယ်အဲ့ PPI ပြီးတော့ protein တက်လိုက်လို့လည်းခဏခဏတွေ့ပြီးပါတယ်
ပေးကြပါဦးဟိုဆရာဦးမြင့်အောင်လည်းပြည်မလားမသိနော် which drugs are cost effective and safe for the patient with remote area remote area မှာဘယ် drug က cost effective safety တဲ့အခုလောလောဆယ် remote area နဲ့မျိုးရန်ကုန်မှာတော့မှဆေးတွေကရှားကုန်ပြီအနေထားရှိတော့ပေါ့လေဒါပေမဲ့ကျွန်တော်တို့ဒီပိန်းနဲ့ပတ်သက်လို့ simplest နော် cost effective strategy ကိုနော် simplify ဖြစ်မယ်နောက်ပြီးတော့ cost effective လည်းဖြစ်မယ် least side effect လည်းရှိမယ်အဲ့လိုမျိုးအတွက်ပိန်းကိုနော် therapy ကိုဦးစားပေးပြီးသုံးပါဆိုတာတော့ဒါကနော်အမြဲပြောနေကြစကားပေါ့လေဒါနဲ့ drug effectiveness နဲ့ cost effectiveness နဲ့အဲ့နှစ်ခုကိုပြန်ပြီး balance လုပ်ဖို့တော့လိုမှာပေါ့ဘယ်လိုနေရာမျိုးမှာအခု speaker တွေရောဆရာကြီးဦးချစ်ဆိုတော့ပြောခဲ့ပြီးပြီဘယ်လို condition မျိုးတွေမှာ patient ကနော်pain condition တခုရလာပြီဆိုလို့ရှိရင် underlying known etiology လား unknown etiology လား known etiology မှာ cause ကိုသိချာရှာပါ without knowing the underlying etiology your pain cannot be treated ပေါ့ဒါတစ်ခုပေါ့နောက်တစ်ခုကဆေးကိုလည်းတတ်နိုင်တွေ့ simplest way ရရင်စပြီးတော့ targeted therapy နဲ့ minimal duration ရအောင်လုပ်ဖို့တော့အရေးကြီးတာပေါ့ cost effectiveness ဆိုတာတော့များသောဖြင့်ဘာပေါ်မူတည်လဲဆိုတာunderlying etiology မသိဘဲနဲ့ဆေးတွေကိုမျိုးစုံလှည့်ပေးနေတာတစ်မျိုးမကောင်းနောက်တစ်မျိုးတစ်မျိုးမကောင်းနောက်တစ်မျိုးเนาะ cyclical เนาะ changing เนาะဒါမျိုးပေးရတာကျွန်တော်တို့ ISP မှာပြောတဲ့စကားတစ်ခုရှိတယ်ပေါ့ if there is a one drug is not intolerable no response you have to add on another one don't move it out เนาะဒီဆေးကိုပေးတဲ့ဥပမာ purifier ပေးနေပြီ purifier ပေးနေနဲ့เนาะနော် patient response မလာရင် why no response ဘာကြောင့် response မဖြစ်တာလဲ other adjuvant therapy ရောလိုမလား education လိုမလား assessment ဘိုင်းကအားနည်းနေတာအစရှိသဖြင့်လေဆိုတော့လောက multifaceted နော် etiological identification နဲ့ risk stratification နဲ့နှစ်ခုကိုတွဲပြီးလုပ်တယ်ဆိုလို့ရှိရင်ထိရောက်တဲ့ပိန်ကုသမှုအချိန်တိုတွင်းမှာဖြစ်တယ်ဆိုတော့ relatively cost effectively is not concerned with the cost of the drug cost အောင်မဟုတ်ဘူးခုတဲ့ approach ပေါ့ holistic approach နဲ့ simplify approach biophysiological approach ကိုမလုပ်ဘဲနဲ့ဆေးကိုယ်တာတစ်ခုပြီးတစ်ခုအငြင်းကျဲစီကိုရှိသမျှဆေးကိုပို့ပေးနေမယ်ဆိုရင်တိုးပေးမယ်ဆိုလို့ရှိရင် patient efficacy တဲ့ဆိုင် side effect ဖြစ်ပြီးတော့เนาะပို့ပြီးတော့ဒုက္ခများလိမ့်မယ်အဲ့တော့ကျွန်တော်ကတော့ပြောနေတာတော့ pain တစ်ခုနဲ့လာရင် pain ကိုတေချာ history မေးပါ physical examination တေချာလုပ်ပါပြီးလို့ရှိရင် assessment driving နဲ့ assessment ကိုတေချာလုပ်ပါပြီးလို့ရှိရင် etiology ရရင် etiology နဲ့ပို့ပြီးအနည်းဆက်ဆုံး targeted ကို potent and short therapy ကိုပေးလိုက်ရင်เนาะ plus adjuvant therapy ပေါ့အဲ့လိုမျိုးပေးလိုက်တယ်ဆိုလို့ရှိရင် patient ကပို့ပြီးတော့သဘောကျတယ်နောက်ကျွန်တော်တွေ့နေတာ clinic ဘိုင်းမှာခင်ဗျားနာတဲ့ဟာကဥပမာဒူးနာတယ်ဒူးနာတာဘာယောဂကြောင့်ဒူးနာတယ်လို့ပြောတာလေဘယ်လောက်ထိသိထားပြီလဲ what is the cause of pain what is the anatomy of pain ဆိုရင်စိတ်မကောင်းစရာကလူနာတွေကအကုန်မသိဘူးရှင်းပြတဲ့ဆရာတွေရှိသလိုမရှင်းပြတဲ့ဆရာတွေကပိုပြီးများတဲ့အခါ patient ကိုယ်တိုင်ကဒီ pain ကိုเนาะ accept မလုပ်နိုင်တော့ဘူးเนาะတဖြည်းဖြည်းနဲ့ psychological เนาะ influence on the pain ကဘာဖြစ်လာဆိုတကယ်တမ်းတေချာ pain နဲ့ပတ်သက်လို့ educate လုပ်ပြီးတော့တေချာရှင်းပြလိုက်ပြီးတော့ other adjuvant မှာ non pharmacology ways တွေအများကြီးရှိတယ်အဲ့ဒါဒီနေ့ကတွဲလုပ်တယ်ဆိုရင် you can use the minimal drugs simplify least side effect and cost effective ဖြစ်သွားမှာပဲလေအဲ့တော့ remote care develop area လို့မဟုတ်ဘူး approach ကပို့ပြီးအရေးကြီးတယ်လို့ထင်ပါတယ် question ကုန်ပြီစီနောက်တစ်ခုတက် aspirin use or titrate When up. we titrate aspirin up in case NSAID is not serious cause we use and see between aspirin ကို titrate လုပ်ရမလားဆိုတော့ aspirin ကတော့ခုနောက်ပိုင်းမှာ painkiller အနေနဲ့သုံးတာတော့ obsolete ဖြစ်သွားတယ်နော်သူကဟို willow bark ကနေစပြီးတော့ပေါ်လာခဲ့တော့ fast NSAID ပေါ့နော်
အခု73နေစေကတော့အများပြင်က antiplatelet effect အနေနဲ့ပဲ low dose aspirin ပဲ73တော့ပါနော်နောက်သူထူးခြားချက်တစ်ခုကတော့ဒီ rheumatic fever မှာအဲ့ inflammation ကို pain ကို ရှော့ဖို့သုံးတယ်ကျန်တဲ့ pain တွေမှာတော့ NSAID failure မှာ aspirin ကို titrate လုပ်ပြီးသုံးဖို့တော့ recommend လုပ်တော့ပါဘူး NSAID တစ်ခု fail လို့ရှိရင်နောက်တစ်ခုပြောင်းသုံးလို့တော့ရတယ်တစ်ခုနဲ့တစ်ခုကနည်းနည်းလေး mechanism လေးပါတဲ့အတွက်ကြောင့်တချို့လူတွေက diclofenac နဲ့ effect ရပါမယ်တချို့လူတွေကနည်းနည်းသူတို့လည်းပြောင်းပေးလိုက်ရင်ကောင်းသွားတယ်တချို့လူတွေကျတော့လည်း ibuprofen ပြောင်းပေးလိုက်လို့ကောင်းသွားတယ်ရှိနောက်တစ်ခုကမီလို့ပြောမယ်ဆိုရင်တော့သူတို့ဒီ NSAID failure ဆိုတဲ့နေရာမှာက timing နဲ့ dosage ရှာလည်းအရေးကြီးတာပေါ့နော်သူရဲ့ half life ကလည်းအရေးကြီးတယ်အရေးကြီးတော့အရင်တော့ကသွေးတိုးဆေးကုလိုပဲသွေးတိုးဆိုလို့ရှိရင် nephrotabine ကွာလုံးလေးတစ်လုံးပေးထားပြီးတော့အခုနေပြီဆိုဂျင်းနံတယ်လူနိုင်ဂျင်းနံကိုလည်းဂျင်းနံပေါ့နိသွေးတိုးကတော့မကြောက်အဲ့လိုပဲအခုက pain ဖြစ်တယ်ဆိုလို့ရှိရင်diclofenac ဆိုလည်းပေးထားလိုက်ပြီးတော့တစ်လုံးပေးထား ibuprofen တစ်လုံးလုံး BD ပဲပေးပြီးတော့အဲ့ဒါဂျင်းနံနေကြပါနော်တချို့သေးတွေက OD ပေးလို့ရတယ်တချို့သေးတွေက BD ပေးလို့ရတယ်တချို့သေးတွေက TDS ပေးလို့ရတယ်ကိုပေးပြီးတော့လူနာမပြောက်ဘူးဆိုလို့ရှိရင်ကိုပေးတဲ့စီကပါသေးလေသူနဲ့ကြိုက်တဲ့ဒိုးဆိုဟုတ်ရဲ့လားအဲ့ဒါလေးလည်းပြန်ကြည့်ဖို့လိုတာပေါ့နော်နောက်တစ်ခုထပ်ပေါင်းမဲ့အစားကိုပေးထားတဲ့ကိုပေးထားတဲ့စီရဲ့ adequate dose နောက်ထပ်တူးလို့ရသေးလား200ပဲပေးထားလို့ရှိရင်400တူးလို့ရအောင်မလား600တူးလို့ရမလားအဲ့ဒါလေးကိုလည်း titrate ရင်လုပ်ပါအောင် aspirin ဘက်ကိုတော့မစဉ်းစားပါနဲ့ဘူးလို့ပြောချင်ပါတယ်အဲ့ဆိုဒီနေ့ပြောသွားရတော့လည်းတော့ဆုံးသွားပြီနော်အဲ့ဆိုလို့ရှိရင်ကဏ္ဍမှုလက်တွေကိုပြန်အပ်လိုက်ပါမယ်ဟုတ်ဆရာမိကုများမေးမြန်းပေးပါတော့ဆရာတို့မတို့အားလုံးနှင့်မိကုများဖြေကြားပေးပါတော့ဆရာကြီး Professor မြင့်တောင်ဆရာကြီး Professor Chit Soe နှင့်မမ Dr.Khin သူစာဝင်အားကျေးဇူးအထူးတင်ရှိပါတယ်ဆက်လက်ပြီး closing speech ပြောပေးပါရန်နှင့် closing remark ပေးပါရန်ဆရာကြီး Professor မြင့်တောင်အားရိုသေလေးစားစွာဖြင့်ဖိတ်ခေါ်အပ်ပါတယ်ရှင်ကျွန်တော်တို့ဒီကနေ့ webinar ကတော့အားလုံးအောင်မြင်ပြီးဆုံးသွားပါပြီအဲ့တော့ pain နဲ့ပတ်သက်လို့က pain medicine is now နော် highly specialized နော် medical profession အနေနဲ့ပြောင်းလဲမှုတွေအများကြီးနေနဲ့နော်တိုးတက်နေတာကိုလည်းအားလုံးတွေ့ပါတယ်နောက်အခု acute pain ပဲပြော chronic pain ပဲပြောနော်apart from the drugs, there's a lot of interventional pain therapy is coming up, no? With very cost-effective, short period of interventional pain therapy, no? Pain everybody can experience the pain, no? From 1 to 2, lifetime machine. Now, every disease, nearly every disease has a pain problem. Pain becomes the common language of all the diseases. No, pain are protective. The chronicity and destructive. No, pain care. No, multidisciplinary approach. No, Uzabila sin Yalabi. So pain pathophysiology very complex, delicate, interactive. Very comprehensive and holistic approach to long biophysiological approach to long patient and surgery outcome the yam so general along teacher about no. So I general beauty him pain body net mind jama no there is role play interplay lonely so yeah these are things that job. If you want to assess the pain, you have to assess your patient as a whole to cool long local load. So the solution cost 1, cost 2 net. You're purifen, no? If you purifen net but the low. Say Samaji Kolonga, they say to no experience for multivido, evidence based for multivido, along pure lale, along generally medo usavare. The webinar premier somewhere period in September company legend or Dinian in a Jesuit temple. Along say when the Zane Mamalate Jadia along Natam Bija Vido, no valuable question, but practical question you maybe the audience of long Jesuit temple. General Yamanangama say you just sort of power along interdisciplinary bound
မြန်မာ Pain Care Society ဆိုတာလည်းရှိနေပါပြီတဖြည်းဖြည်းနဲ့ကျွန်တော်တို့ interventional pain therapy တွေ analgesic တွေကိုလည်း industrial support တွေရတယ်အများကြီးရလာတဲ့အတွက်ကြောင့်ကျွန်တော်တို့လူနာတွေအတွက်ကုသမဲ့ armamentarium ပေါ့ကုသမဲ့လက်နက်ပစ္စည်းကိရိယာတွေစုံစုံလင်လင်ရှိနေပြီဖြစ်တဲ့ကြောင့်ကျွန်တော်တို့လူနာပေါ်မှာ in terms of ethical way ပေါ့ in terms of professional way နဲ့ pain ကိုထိထိရောက်ရောက်ကုသနိုင်ကြပါစေလို့ဆန္ဒပြုရင်းနဲ့ဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ် ယခုလိုပြောကြားပေးပါတော့ဆရာကြီး Professor မြင့်တောင်အားကျေးဇူးအထူးတင်ရှိပါတယ်ဆက်လက်ပြီး product presentation ပြောကြားပေးပါရန် instructor ခင်ဗျာ Senior Brand Executive မညိုမအောင်အားဖိတ်ခေါ်အပ်ပါတယ်ရှင် အားလုံးပဲမင်္ဂလာပါရှင်ကျမကတော့ Inceptor ဆေးကုမ္ပဏီမှာ Senior Brand Executive ညိုမအောင်ဖြစ်ပါတယ်ဒီနေ့ present လုပ်မဲ့ product ကတော့ခုနဆရာကြီးတို့လည်းပြောသွားတဲ့ Purifan လေးပါ January အနေနဲ့ဆိုလို့ရှိရင်တော့ Dex Ibuprofen ကိုမှ 300 mg ပါပါတယ်Dex Ibuprofen ကိုမပြောခင် Ibuprofen ကိုအရင်ပြောမှရမှာမို့လို့ပါ Ibuprofen မှာက R- နဲ့ S+ ဆိုပြီးတော့ initial မှာနှစ်ခုရှိပါတယ်အဲ့ထဲမှာ R- ကတော့သူက pharmacologically inactive ဖြစ်ပြီးတော့သူမှာanti-inflammatory effect လည်းသူ့မှာမရှိပါဘူး။ဒါအပြင်သူက adverse effect အတွက်ကိုသူက responsive ပဲဖြစ်ပါတယ် S+ ibuprofen ဖြစ်တဲ့ Dex ibuprofen ကတော့ pharmacologically active ဖြစ်ပြီးတော့သူကလုံးဝကို ibuprofen ကိုမှ purify လုပ်ထားခြင်းဖြစ်ပါတယ်။ဒါလေးကတော့ ibuprofen လို့ပြောမယ်ဆိုလို့ရှိရင် levo ibuprofen နဲ့တနည်းအားဖြင့် dextro ibuprofen ကို dex ibuprofen လို့လည်းခေါ်ပါတယ်အဲ့လိုမျိုး ibuprofen နှစ်မျိုးရှိပါတယ်ဒါကြောင့်မို့လို့ ibuprofen ကြောင့်ဖြစ်တဲ့ side effect တွေကို overcome လုပ်မယ်ဆိုလို့ရှိရင်တော့ dextro ibuprofen ဖြစ်တဲ့ dex ibuprofen ကိုသုံးပေးလို့ရပါတယ်ဒါလေးကတော့ dex ibuprofen ရဲ့ description လေးပါသူ့ကိုတော့1994ခုနှစ်မှာ Australia မှာတော့ first time အနေနဲ့ launch လုပ်ခဲ့ပါတယ် Dex ibuprofen နဲ့ဒီ racemate ibuprofen ကတော့ physical chemical နဲ့ pharmacologically property အနေနဲ့ဆိုလို့ရှိရင်တော့ a little differ ဖြစ်ပါတယ် last 5 year မှာဆိုလို့ရှိရင် patient 4836ယောက်ကို Dex ibuprofen နဲ့ expose လုပ်ပြီးတော့သူက clinical trial တွေရော post marketing surveillance တွေရောလုပ်ခဲ့ပါတယ်အဲ့ survey အရဆိုလို့ရှိရင်တော့ဒီ patient အယောက်ပေါင်းထဲမှာ 3.7% of patient ကတော့ adverse reaction ကိုတွေ့ရှိရပြီးတော့တကယ်ကို serious adverse reaction အနေနဲ့ဆိုလို့ရှိရင်တော့ 0.06% လောက်ကိုပဲတွေ့ရှိရတာဖြစ်ပါတယ်။ဒါအပြင် prostaglandin inhibition ကို inhibition အနေနဲ့ compare လုပ်မယ်ဆိုလို့ရှိရင်လေ Dex ibuprofen ကရိုးရိုးတို့ inoshoma I- တဲ့ဆာလို့ရှိရင်အစပေါင်း160လောက်နီးပါးကို higher activity ဖြစ်တာကိုတွေ့ရပါတယ်။နောက်ထပ်အားသာချက်တစ်ခုအနေနဲ့ကတော့ဒီ Dex ibuprofen က cause 1ရော cause 2ကိုရော activity ကိုသူက inhibit လုပ်နိုင်ပြီးတော့ဒီရိုးရိုး R- ibuprofen ကတော့သူက only cause 1ကိုပဲသူက inhibit လုပ်နိုင်တာကိုတွေ့ရပါတယ်။ဒါလေးကတော့ Dex ibuprofen ရဲ့ advantages လေးတွေပါခုနဆရာကြီးတို့လည်းပြောသွားတဲ့အတိုင်းပါပဲတကယ်ကိုသူက ibuprofen ထက်ကိုသူက 2 time ပို့ပြီးတော့ more important ဖြစ်ပါတယ် first action ကိုတော့သူက30 minute အတွင်းကိုရရှိစီမှာဖြစ်ပါတယ်ဒါကြောင့်မို့လို့ minimum drug exposure 3ယုံနဲ့ဒီ maximum benefit ကိုရရှိမှာဖြစ်ပါတယ် side effect အနေနဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်တော့ Dex ibuprofen ကဒီရိုးရိုး racemate ibuprofen တက်ဆောင်လို့ရှိရင် 30% side effect ကိုနည်းတာကိုတွေ့ရပါတယ် diclofenac တက်ဆောင်လို့ရှိရင်တော့ 90% side effect နည်းပါတယ်ဒါလေးကိုလည်းနောက်မှာ study အနေနဲ့လုပ်ထားတာကိုပြပေးပါမယ်ဟုတ်ကဲ့ဒါလေးကတော့ side effect တွေကိုရှင်းထားတဲ့ study လေးပါ study design လေးကတော့ double blind ကိုမှ randomized control study ဖြစ်ပါတယ် pathophysiology အနေနဲ့ဆိုလို့ရှိရင်တော့သူက rheumatic disease တွေမှာသုံးထားခြင်းဖြစ်ပါတယ်ဒီ slide ကိုကြည့်မယ်ဆိုလို့ရှိရင် Dex ibuprofen က ibuprofen နဲ့ရှင်မယ်ဆိုလို့ရှိရင် side effect က0ပါ ibuprofen ကတော့ 30% ဖြစ်ပြီးတော့ diclofenac ကတော့ 90% side effect ရမှာကိုတွေ့ရှိရမှာဖြစ်ပါတယ်ဒီ slide လေးကတော့တကယ်ကို rheumatologic disease တွေမှာဆိုလို့ရှိရင် pain နဲ့ inflammation management အတွက်ဆိုလို့ရှိရင် Dex ibuprofen က effective NSAID ဖြစ်တဲ့အကြောင်းကို study လုပ်ထားတာဖြစ်ပါတယ် study type ကတော့ double blind randomized parallel group study ဖြစ်ပါတယ် pathophysiology အနေနဲ့ဆိုလို့ရှိရင်တော့ rheumatologic disease တွေကို
စံထားခြင်းဖြစ်ပါတယ်။ number of patient ကတော့130ပါ။ Okay indication အနေနဲ့ကတော့ rheumatic arthritis, ankylosing spondylosis, osteoarthritis, management of pain and inflammation, associated with osteoarthritis and other musculoskeletal disorder တကယ်ကို mild to moderate pain ဖြစ်တဲ့ headache တို့ muscle pain တို့မှာလည်းသုံးပေးလို့ရပါတယ် fever dysmenorrhea case တွေမှာသုံးပေးလို့ရပါတယ် dosage အနေနဲ့ကတော့ recommend dose ကတော့ 600 mg to 900 mg per day ကို2 to 3 divided dose အနေနဲ့ပေးလို့ရပါတယ် maximum dosage ကတော့ per day ကို1200 mg ပါ pregnancy နဲ့ lactation မှာတော့အခုချိန်ထိကိုတကယ်ကို safety ဖြစ်တယ်လို့လုပ်ထားတဲ့ clinical data မရှိတဲ့အတွက်ကြောင့်မို့လို့သုံးဖို့အတွက်ကို recommend မလုပ်ပါဘူးဒါလေးကတော့ inceptor မှာရှိတဲ့ dex ibuprofen generic ကိုမှ purifen နာမည်လေးနဲ့ရှိပါတယ် pack size အနေနဲ့ဆိုလို့ရှိရင်တော့၄လုံးပါ5ကက်ဖြစ်ပါတယ်ဒါကြောင့်မို့လို့လူနာကအကယ်၍များ patient က ibuprofen များပေးလို့အဆင်ပြေတဲ့ patient ဆိုလို့ရှိရင် ibuprofen ရဲ့ side effect ကိုပိုပြီးတော့ reduce လုပ်ပေးနိုင်တဲ့ dex ibuprofen generic အနေနဲ့ဆို inceptor မှာ purifen 300နာမည်လေးနဲ့ရှိတဲ့အတွက်ကြောင့်မို့လို့ case များကြုံလာခဲ့ရဆိုလို့ရှိရင် prescribe လုပ်ပေးဖို့အတွက်ကို recommend ပေးပါတယ်ရှင်အခုလိုတက်ရောက်ပေးကြသူအားလုံးများကိုကျေးဇူးများကြီးတင်ပါတယ် ယခုလိုပြောကြားပေးပါတော့မညိုမာအောင်အားကျေးဇူးတင်ရှိပါတယ်ယခုဆက်လက်ပြီးကျင်းပမည့်အစီအစဉ်ကတော့ lucky draw အစီအစဉ်ဖြစ်ပြီး lucky draw ပေါက်သောဆရာများအားကြေညာပေးသွားမှာဖြစ်ပါတယ်ရှင်အခုရှိနေတဲ့သူတွေပဲဒီမှာလက်ရှိရှိနေတယ်မှာ ပထမဦးစွာ lucky draw ကန်ထူးရှင်ကတော့ဒေါက်တာထေးလိုင်ဖြစ်ပါတယ်ရှင်ဒုတိယ lucky draw ကန်ထူးရှင်ကတော့အောင်မင်းဖြစ်ပါတယ်ရှင်တတိယ lucky draw ကန်ထူးရှင်ကတော့ကျော်စင်မှုဖြစ်ပါတယ်ရှင်နောက်ထပ် lucky draw တစ်ခုကိုရွေးချယ်မှာဖြစ်ပါတယ် lucky draw ကန်ထူးရှင်ကတော့သီရိဝင်းဖြစ်ပါတယ်ရှင်နောက်ဆုံး lucky draw ကန်ထူးရှင်ကတော့စုမြင့်ဖြစ်ပါတယ်ရှင်ဟုတ်နောက်ထပ်တစ်ယောက်နော်ဟုတ်နောက်ထပ် lucky draw ကန်ထူးရှင်ကတော့ຫນွေအောင်ဖြစ်ပါတယ်ရှင်အားရပါCD မဲ့ဒီလိုလုပ်နေတယ်ပါဆို။ gift card CD မဲ့ရှိတဲ့နေရာမှာဆိုလို့ရှိရင်တော့ဒီလို cash ပဲလုပ်နေလိုက်ပါမယ်။ ယခုဆက်လက်ပြီးကျေးဇူးတင်စကားပြောကြားပေးပါရန် inceptor ကလေးမှာ country manager Mr. Rakib အားဖိတ်ခေါ်အပ်ပါတယ်ရှင် May I invite Mr. Rakib for giving vote of thanks speech. Please, Mr. Rakib. Good afternoon. This is Rakib Nazir, the country manager for Inceptor Pharma Private Limited. I would like to personally thank on behalf of Inceptor Pharma, Honorable Chairperson and Speaker, Professor Thaung, Honorable Chairperson, Prof.Chit Soe, and Madam Dr.Khin Thuzar Wynn. Thanks for your informative and very elaborative presentation. I must say that me, my team Inceptor, and of course all the audience, we have learned quite lots of information and newer methods and technology how to use effective NSAID in this modern pain management process.
So indiscriminate usage of NSAID has been an issue not only in Myanmar, in each part of the globe. So the right usage is very important to know. And as a scientific-based promotion company like Incepta, we always believe in continued medical education like this one. And with all of your support, we would like to arrange more and more such scientific event. So thanks once again, CIE all and Madam also, and of course, all the audience for your patience. Thanks for your participation. Thank you.